ယနေ့သာသနာတော်နှစ်2565ခုလူရောဟောကောဇာတက္ကရ1383ခုရာသလဇန်4ရက်မော်လမြိုင်မြို့တာဝန်ကလေးမာစီသာသနာရိတ်တန်တန်တိမုခဓမ္မတော်ကြီးတွင်တတိပရန္တရားတွေကိုစူးစမ်းအထောက်နေကြတဲ့ယောဂိသူတော်စင်တရားနာပရိသတ်ပေါင်းတော်ကောင်းတော်ဟာဥစဉ်တော်ဒီနေ့အမတဒါနဓမ္မဒါနဖြစ်ဖြစ်ပြန်ဝေပေးလို့မယ်တရားတော်ကမဂ္ဂသစ္စာတရားတဲ့ဘာတရားပါလဲလဲထိုတရားဒေသနာတော်ကိုဟောကြားပြီးဖြစ်၍တရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသောသုံးလောကထောတာတပည့်ညိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုဥဇံဗြဟ္မာချီးကိုကြအောင်ဆိုဘုဒ္ဓောသောဘဂဝါဗောဓာယဓမ္မံတေတိတိဘုဒ္ဓောသောဘဂဝါဗောဓာယဓမ္မံတေတိတိဘုဒ္ဓောသောဘဂဝါဗောဓာယဓမ္မံတေတိတိသောဘဂဝါကျွန်ုပ်တို့များ၏အာထကုကွေယအစစ်ဖြစ်တော်မူသောထိုမြတ်စွာဘုရားသည်ဘုဒ္ဓောသစ္စာလေးပါးမြတ်တရားကိုပိုင်ညာတင်ထင်းသိမြင်တော်မူပြီးသည့်ဖြစ်၍ဘောရာယသတ္တဝါများကျွန်ုပ်တို့အားလည်းအလားတူပင်သိမြင်ကြပါစေခြင်းကြောင့်ဓမ္မသစ္စာလေးရန်တရားမှန်ကိုတေတ္တိကရုဏာရှိသောပညာအဖြစ်ကောင်းစွာမသွေဟောကြားတော်မူခဲ့ပါပေ၏ဓမ္မဂွန်တန်သတ္တော်ထင်ရှားတို့မြတ်စွာဘုရားကိုဘယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်လို့ဆိုရတယ်ယုတ်ဝေဒနာသင်ညာသင်္ခါရဝိညာဏဟုငါဝခန္ဓာသူငါသမုတ်အကျွန်ုပ်တို့သည်ဝန္ဒေဝန္ဒာမတရားဟောတရားနာပြီးယံကွာ၍ချမ်းသာအမှန်နိဗ္ဗာန်ရောက်ကြောင်းဆုမွန်တောင်းကာယုတ်သေးစွာရှိကိုကြောကြပါကုန်၏မြတ်စွာဘုရားမြတ်စွာဘုရားဥဇံဗြဟ္မတရားတော်ရဲ့ပန်းရှင်ဖြစ်တော်မူသောတပည့်ညိုမြတ်စွာဘုရားကိုရှိခိုးပြည့်တဲ့နောက်ဝိနည်းသတ္တဝါပေါင်းတွေကိုမေတ္တာတတ်တွေဖြန့်ဝေကြအောင်ဆုံးအဲ့လိုမေတ္တာတတ်တွေဖြန့်ဝေတဲ့အခါမှာဥဇံတို့ပို့သနေကြမေတ္တာပို့သပိုင်လေးတွေကိုတန်ပြန်ညင်ညာရက်စွချင်းဖြင့်ပို့သကြရအောင်မြေပြင်တခွင်မှာနေထိုင်ကြတဲ့သရဝါများချမ်းသာစေဘေကင်းပါစေစုချွေတောင်းလို့ပြေပြာပေါင်းဝေးကြစေကောင်းကျိုးလိုရာမန္တမြတွေရွယ်ကားတရိုင်းပြေဆုံးစေအရာကဗုဒ္ဓဟောကြားမေတ္တာထားပွားတဲ့တံပါပဲရေပြင်တခွင်မှာနေထိုင်ကြရတဲ့သရဝါများချမ်းသာစေဘေးကင်းပါစေစုချွေတောင်းလို့ပြေပြာပေါင်းဝေးကြစေကောင်းကျိုးလိုရာမန္တမြတွေရွယ်ကားတရိုင်းဖြည့်ဆုံးစေအရာကဘုဒ္ဓဟောကြားမေတ္တာထားပွားရဲ့အတံပါပဲ။ကောင်းကင်တခွင်မှာနေထိုင်ကြရတဲ့သရဝါများချမ်းသာစေ။ဘေးကင်းပါစေစုချွေတောင်းလို့ဧပြာပေါင်းဝေးကြစေ။ကောင်းကျိုးလိုရာမန္တမြတွေရွယ်ကားတရိုင်းပြည့်စုံစေအရာကဗုဒ္ဓဟောကြားမေတ္တာထားပွားရဲ့တံပါပဲမာစီတခွင်မှာနေထိုင်ကြရတဲ့သရဝါအမြတ်ချမ်းသာစေဘေးကင်းပါစေစုချွေတောင်းလို့
ပြေပြာပါဝေကြစေကောင်းကျိုးလိုရာမန္တမြတွေရွယ်ကတာတိုင်းပြည့်စုံစေအရာကဗုဒ္ဓဟောကြားမေတ္တာထားပွားတဲ့တပါပဲမော်လမြိုင်တခွင်မနေထိုင်ကြတယ်သရဝအမြာချမ်းသာစေဘေးကင်းပါစေဆုချွေတောင်းလို့ပြေပြာပေါင်းဝေးကြစေကောင်းကျိုးလိုရာမန္တမြတွေရွယ်ကတာတိုင်းပြည့်စုံစေအရာသာဗုဒ္ဓဟောကြားမေတ္တာထားပွားရတံပါပဲမြန်ပြည်တခွင်မနေထိုင်ကြတဲ့သရဝအမြာချမ်းသာစေဘေးကင်းပါစေစုချွေတောင်းလို့ပြေပြာပေါင်းဝေးကြစေကောင်းကျိုးလိုရာမန္တမြတွေရွယ်ကတာတိုင်းပြည့်စုံစေအရာကဗုဒ္ဓဟောကြားမေတ္တာထားပွားရတံပါပဲသာဓုသာဓုသာသောတာကိတ္တရဇန်တနာပရိသဘောင်တော်ကောင်းတော်သည်မိမိတို့ချမ်းသာသောဣရိယာပုံများကိုပြင်ပြောင်းထိုင်လို့အာယုတပတ်စိတ်မသွာဘဲနဲ့တရားတော်ကိုရေရွသေးသေးလေးလေးစစဖြင့်နာယူမှတ်သားနိုင်ကြပါပြီ။ယနေ့ဦးဇနဟောကြားပေးမယ့်တရားတော်ကဗတ္တရားပါတယ်။မကသစ္စာ။မကသစ္စာမှာမကင်၈ပါးရှိအရိမကင်၈ပါးတွေကတမ္မာဒိဋ္ဌိတမ္မာသင်္ကပ္ပစသည်ရှိတဲ့၈ပါးထဲမှာတမ္မာဒိဋ္ဌိဆိုတဲ့တရားတော်ပြီးကြတဲ့ပတ်တွေကပြီးသွားဒီနေ့တမ္မာသင်္ကပ္ပစပြီးဟောအဲ့တော့မကင်၈ပါးတရားလင်္ကာစောင့်ဖို့လေးတစ်ခေါက်တော့ဆိုကြအောင်ဆိုခေအလောလိုက်စေရင်မန်စွာမြင်သည်ဇာမိဘံကမန်စွာပြောပြရှာမှုလမ်းမှန်မန်စွာကြောင်းကြမရမင်္ဂံစုဆိုင်ကရှိရမလမ်းမှန်ကဲစုအောင်တစ်ခါမကတရားအလုံးပနပါစီလဲဆိုရင်၈ပါးအဲဒီ၈ပါးထဲမှာတမ္မာဒိဋ္ဌိမကင်ပြီးသွားပြီးသွားတော့တမ္မာဒိဋ္ဌိမကင်ဆိုတာဘာပြောတော့ဘာပြောတော့ဘလို့ဖြစ်တမ္မာဒိဋ္ဌိမှန်စွာမြင်သိတယ်လို့အဓိပ္ပာယ်ရတာနော်မှန်စွာမြင်သိတယ်ဆိုတဲ့နေရာမှာဘာတွေကိုမှန်စွာမြင်သိတော့မမိသေးလားဥစဉ်တရားတန်ထွက်လာသစ္စာလေးပါးတရားဟုတ်တယ်နော်ဘာတွေကိုမှမကန်ကန်သိတယ်လို့ပြောလဲသစ္စာလေးပါးတရားကိုမှန်စွာသိတာကိုဘာလို့ခေါ်လဲတမ္မာဒိဋ္ဌိသစ္စာလေးပါးတရားမှာဒုက္ခသစ္စာကိုဘယ်လိုသိပိုင်းခြားပြီးတော့သိတယ်သမုဒယသစ္စာကြတော့ဘယ်လိုသိပယ်တဲ့အနေနဲ့သိတယ်ပယ်ပြီးတော့သိတယ်និရောဓသစ္စာကြတော့ဘယ်လိုသိမျက်မှောက်ပြုပြီးတော့သိတယ်မကအသစ္စာကြတော့ဘယ်လိုသိဘာများပြီးတော့သိတယ်အဲ့လိုသိသွားတာเนาะအဲ့လိုသိပုံလေးတွေကိုဦးဇင်းတို့ကြောက်ခဲ့ပြီးပြီပေါ့เนาะဒါသိအောင်လို့ပြန်ပြောမှတ်မိအောင်လို့ပြန်ပြောပြအ
တော့မဂ္ဂင်၈ပါးရှိတယ်။သမ္မာဒိဋ္ဌိဆိုတာဘာလဲ။မှန်စွာမြင်သိတယ်ဆိုတာဘာတွေကိုမှန်စွာမြင်သိတာလဲ။သစ္စာလေးပါးတရားကိုမှန်စွာသိတယ်။လူရင်းကဒါပဲနော်။အရိယာမက်မဂ္ဂင်ထိုက်အရိယာသမ္မာဒိဋ္ဌိမဂ္ဂင်အစစ်ဆိုရင်ဘာဟုတ်သိတယ်လဲ။ဒီသစ္စာလေးပါးတရားသိတာ။ရှေ့ကနေပြီးတော့မူလမဂ္ဂင်နေပုပ္ပဘာဂမဂ္ဂင်နေဒါတွေလည်းပြောခဲ့ပါတယ်။အဲ့ဒါတွေကြတော့မဂ္ဂင်တော့ထိုက်တယ်။ဒါပေမဲ့အရိယာမက်အစစ်တော့မဟုတ်သေးဘူး။အရိယာမက်ဖြစ်အောင်ရှေ့ပြေးနေနဲ့လောက်ရတဲ့အလုပ်တွေပေါ့နော်။ဟိုးဝေးဝေးကလောက်ခဲ့တဲ့ဒါနသီလစာရာတွေကြတော့ပါလေ။ကံကံရဲ့အကျိုးကိုယုံကြည်ပြီးတော့လုပ်တဲ့ဒါနသီလအမှုတွေကမူလမက်။ဝိပဿနာတရားတွေကြိုးစားအထုတ်လို့အမှန်တိုင်းသိရ။ရုပ်ကိုယုံမှန်းသိတယ်၊နာမ်ကိုနာမ်မှန်းသိ၊ယုံနာနေကိုွဲပြီးသိလာတယ်၊အကြောင်းကျိုးတွေသိလာတယ်ယုံနာနေရဲ့အိဋ္ဌသတ္တကိုအနတ္တသဘောတွေသိလာတဲ့ဖြစ်ပျက်တွေကိုသိလာတဲ့ဒါတွေကပါလေဝိပဿနာဉာဏ်နဲ့သိတာဒါပုပ္ပပါကမဲ့ခင်အဲဒီဝိပဿနာဉာဏ်နဲ့ယဉ်တန်လို့အရိယာမဲ့ကိုရောက်တဲ့ခါကျတော့အရိယာမဲ့နဲ့သိသွားတာကြတော့အရိယာမဲ့ခင်ဒါတမာဒိဋ္ဌိမှသိပုံလေးနော်ကျဉ်ချုပ်ပြန်ပြောပြနောက်တမာသင်္ကပ္ပတဲ့တမာသင်္ကပ္ပကြတော့မန်စွာမြင်သည့်ဇံမိမံကံတမသင်္ကပ္ပဆိုတာဘယ်လိုကြံမံကံစွာကြံတာတမဆိုတာတော့မှန်တာပဲသင်္ကပ္ပဆိုတာဘာလဲကြံတာကြံစီတာသင်္ကပ္ပအဲ့ဒီတမသင်္ကပ္ပကိုမြတ်စွာဘုရားကဘယ်လိုဟောတော့ဆိုတော့ကတမောစဘိကဝေတမသင်္ကပ္ပယောကောဘိကဝေနကမသင်္ကပ္ပအပြာပါဒသင်္ကပ္ပအဝိဟိန္ဒသင်္ကပ္ပအယံဝုစတိဘိကွေတမသင်္ကပ္ပဘိကွေယံတို့မြအိုချက်တံချက်တမိတို့တမသင်္ကပ္ပတမသင်္ကပ္ပဟုဆိုဝတ်သောမန်စွာကြံစီခြင်းသည်ကတမောစဘေဘာနိဟုမူကယောနကမသင်္ကပ္ပအခြင်းကာမမှထွမြောက်ကြောင်းဖြစ်သောကြံစီခြင်းသည်၎င်းယောအာပြာပါဒသင်္ကပ္ပောသူတော်ဘာကိုပျက်စီးစေခြင်းသိစေခြင်းမှဆန့်ကျင်သောကြံစီခြင်းသည်၎င်းအဝိဟိန္ဒသင်္ကပ္ပောသူတော်ဘာကိုပျက်စီးစေခြင်းဤဆန့်ကျင်ဘက်ဖြစ်သောကြံစီခြင်းသည်၎င်းဟောတိဖြစ်၏အယံဤကြံစီခြင်းသုံးမျိုးကိုတမ္မာသင်္ကပ္ပောတမ္မာသင်္ကပ္ပဟု၍ဝုစတိဆိုအပ်၏ဣတိဤသောဘဂဝါဘုံတော်၆ဆောတကုတ်ကုန်တဲ့ပြည့်စုံတော်မူသောရှင်တော်မြတ်ဘုရားသည်ဒေသိတိကရုဏာရှိသောပညာအဖြင့်ကောင်းစွာမသွေဟောကြားတော်မူခဲ့ပါ၏သတည်တမ္မာသင်္ကပ္ပမံကန်စွာပါရလေကြံချင်းအဲ့လိုကြံတဲ့နေရာမှာဘုရားက၃မျိုးထုတ်ပြောတယ်။နတ်ခမ္မသင်္ကပ္ပပြောကြည့်ပါရလေ။နတ်ခမ္မသင်္ကပ္ပနောက်တစ်ခုကအပြာပါဒသင်္ကပ္ပပြောကြည့်။အပြာပါဒသင်္ကပ္ပနောက်တစ်ခုကအဝိဟိန္ဒသင်္ကပ္ပပြောကြည့်ပါဦး။ဘယ်နှမျိုးလဲ ?၃ မျိုး။နတ်ခမ္မသင်္ကပ္ပရဲ့အပြာပါဒသင်္ကပ္ပရဲ့အဝိဟိန္ဒသင်္ကပ္ပရဲ့သုံးမျိုးမြတ်စွာဘုရားထုတ်ပြအဲ့ဒီသုံးမျိုးနဲ့ပြည့်စုံရင်တဲ့အဲ့ဒီသုံးမျိုးကိုတမ္မာသင်္ကပ္ပလို့ခေါ်တာတဲ့မံကန်စွာကြံစီခြင်းလို့ခေါ်တာအဲ့တော့တို့တွေဒီတမ္မာသင်္ကပ္ပကြံစီတယ်ဆိုတဲ့နေရာမှာဘယ်လိုဟာမျိုးကိုတမ္မာသင်္ကပ္ပခေါ်လဲလို့မေးရင်ဒီနက္ခမ္မရဲ့အပြာပါဒရဲ့အဝိဟိန္ဒရဲ့ဒီသုံးမျိုးကိုကြံစီတာကိုတမ္မာသင်္ကပ္ပလို့ခေါ်တယ်လို့ဒီလိုပြောနိုင်အောင်နော်ကောင်းပြီပရမဝုဇ္ဇနက္ခမသင်္ကပ္ပသင်္ကပ္ပဆိုတော့အလုံးသိပြီမန်စွာကြံစီခြင်းပဲနက္ခမ္မလေးပြောမယ်နက္ခမ္မဆိုတာဘာလဲဆိုတော့ထွက်မြောက်တာတဲ့နက္ခမ္မဆိုတာဘာပြောလဲထွက်မြောက်တာဘယ်ကနေထွက်မြောက်တာလဲဆိုရင်လိုချင်စရာအာယုန်တွေကနေထွက်မြောက်တာလို့ဒီလိုပြောရမှာကာမမှထွက်မြောက်တယ်ဘယ်မှထွက်မြောက်လဲကာမမှထွက်မြောက်ကာမဆိုတာလိုချင်စရာတွေနှစ်သက်စရာတွေဆွဲလန်းစရာတွေအဲကာမမှာနှမျိုးရှိတယ်ပေါ့ဝတ္ထုကာမကိလေသာကာမဆိုပြီးနှမျိုးရှိ
လိုချင်စရာအရာဝတ္ထုတရှိတံပေမှန်သမျှသည်ဝတ္ထုကပါတရှိဖြစ်တဲ့လူပဲဖြစ်ဖြစ်ဟောတလိษံလေးတွေပဲဖြစ်ဖြစ်လိုချင်စရာလေးလိုချင်စရာလေးတွေဆိုရင်ဒါဝတ္ထုကမှာပဲသူကနဲ့သူတော့အည်သွင်းလေးအားလျော်ဆိုတာသူကနဲ့သူတော့လိုချင်စရာတွေကြီးပါပဲနော်သို့တော့တောင်းတဲ့တယောက်အကြိုက်တော့တူချင်မှတူမှာပေါ့တချို့ကအဖြူကြိုက်တယ်တချို့ကအမဲကြိုက်တယ်တချို့ကဝါကြိုက်တယ်အဲ့တော့သူမကြိုက်ပြင်ပဲအချမ်းလူတယောက်ကတော့ကြိုက်သေးတာပဲဒါကြောင့်မလို့ဘယ်အရာလေးပဲဖြစ်ဖြစ်ဘာတွေဖြစ်နေလိုချင်စရာတွေကြီးပဲအဲ့လိုချင်စရာတွေကိုဘာလို့ခေါ်လဲဆိုရင်ဝတ္ထုကာမလူတယောက်ကလိုချင်စရာကောင်းတယ်အဲ့ဒီလူကဝတ္ထုကာမပဲနောက်တမဲ့ဖြစ်တဲ့အခြားပစ္စည်းဝတ္ထုတစ်ခုခုကိပောပစ္စည်းတွေအမျိုးမျိုးရှိတယ်တမဲ့အဲ့ဒါတွေကလည်းအကုန်လုံးလိုချင်စရာကောင်းတယ်ဆိုရင်ဘာကာမတွေလဲဝတ္ထုကာမအထေအကောင်ထေကြီးနဲ့เนาะအထေကိုကြီးနဲ့တကွာဖြစ်ဝတ္ထုကာမအဲ့ဒါတွေအကုန်လုံးကလိုချင်စရာတွေကြီးပဲနောက်ကိလေသာကာမဆိုတာအဲ့ဒီလိုချင်စရာဝတ္ထုတွေပေါ်မှာလိုချင်တဲ့စိတ်ကလေးလိုချင်တဲ့တတ်မှတ်တဲ့တဏှာလေးကိုကိလေသာကာမလို့ခေါ်တယ်ကိလေသာကာမဆိုတာပြောရဲဆိုရင်လိုချင်တဲ့တဏှာလိုချင်တဲ့သဘောလေးနော်အဲ့ဒါလေးကိုဘာလို့ခေါ်လဲကိလေသာကာမအဲ့တော့ကိလေသာကာမဝတ္ထုကာမဟာဘယ်လိုကွာလဲဆိုတော့ဝတ္ထုကာမဆိုတာအထေကိုကြီးလို့ပြောရမှာပေါ့နော်ကိလေသာကာမဆိုတာအဲ့ဒီဝတ္ထုပေါ်မှာဘာလဲလိုချင်တာအဲ့ဒါကိုဘာလို့ခေါ်လဲကိလေသာကာမအဲ့တော့ဝတ္ထုကာမအနေနဲ့လိုချင်စရာတွေကတော့အများကြီးရှိတယ်ဦးဇင်းတို့ပုရုဇဉ်ပုဂ္ဂိုလ်တွေမြင်ရတယ်လို့ဖျားယန္တာပုဂ္ဂိုလ်တွေလည်းအဲ့ဒီလိုချင်စရာဝတ္ထုကာမတွေမြင်ရတာပဲသို့တော့ဖျားယန္တာတွေမှာတော့လိုချင်တတ်တဲ့သဘောကိလေသာကာမရှိလားဆိုရင်မရှိမရှိတော့လိုချင်စရာတွေကဘယ်လောက်ပဲလိုချင်စရာကောင်းကောင်းချစ်စရာကောင်းကောင်းတက်မဲ့စရာကောင်းကောင်းနှစ်သက်စရာကောင်းကောင်းတို့မှာတော့မဖြစ်အဲ့တော့လိုချင်စရာကောင်းတာကိုလိုချင်စရာကောင်းတယ်လို့တော့တို့အတိမတ်ပြတာပဲလာတယ်ဆိုရင်လာတယ်နေသက်စရာကနေသက်စရာကောင်းတယ်အတိမတ်ပြူတယ်ဒါပေမဲ့ဒီပေါ်မှာသူတို့မှာတတ်မှတ်တဲ့တဏှာမရှိဘူးအဲ့တော့ကြောချင်တာကဒီမှာကာမနော်ဝတ္ထုကာမမှထွက်မြောက်တာကိလေသာကာမမှထွက်မြောက်တာနှစ်မျိုးလုံးကိုဘာလို့ခေါ်လဲဆိုရင်နှစ်ခံပါလောကမှာလူချင်းစရာဝတ္ထုတွေနဲ့ပြည့်စုံနေတဲ့ပုံကိုယ်တွေကဒီများနေထွက်မြောက်ဖို့တိတ်ခက်ခဏလေးတက်ခွာဖို့တိတ်ခက်တယ်ပေါ့နော်ဦးဇင်းတို့မြတ်စွာဘုရားဖြည့်ဆည်းခဲ့တဲ့ပါရမီ7ပါးထဲမှာလဲနက္ခမ္မပါရမီဆိုတာမပါဘူးလားဆိုရင်ပါတယ်အဲ့ဒါနက္ခမ္မဆိုတာအဲ့ဒီလိုချင်စရာကောင်းတဲ့ကာမဂုဏ်အာယုန်တွေကနေထွက်မြောက်တာပဲဟုတ်ဦးဇင်းတို့သူ့မိသားရှင်ရဲ့သေးဘဝလေးလှမ်းပြီးအာယုန်ပြုကြည့်သူဒီရှင်ရဲ့သေးဖြစ်ဖို့အတွက်ဆိုရသူ့အိမ်မှာရှိတဲ့စီစဉ်ဥစ္စာတွေလိုချင်စရာကောင်းတဲ့စီစဉ်ဥစ္စာတွေအကုန်လုံးပါလောက်ခဲ့လေဆွန့်လောက်ခဲ့ဒီရက်နေသူပါလောက်လဲထွက်မြောက်လာတာပဲနော်နောက်ပြီးတော့သူပါလောက်လဲယတိဝတ်မိဘတွေရှိတဲ့အချိန်မှာမိဘတွေလောက်ကျွေးတယ်မိဘတွေမရှိတဲ့နောက်ပိုင်းအကုန်လုံးဒီရက်နေပြီးတော့ရုပ်ထွက်လာတာဒါနှက်ခံပါသဘောပဲဦးဇင်းတို့ဖယားဖြစ်ပြီဆိုတော့ဖယားဖြစ်တဲ့ဘဝမှာကြည့်စီစဉ်ဥစ္စာတွေအကုန်လုံးပြည့်စုံတယ်လူပေါ်နဲ့နေမယ်ဆိုရင်စကြဝဠာမင်းအောင်ဖြစ်နိုင်တာပဲ။နောက်သားတွေမယားတွေအကုန်လုံးဘာဖြစ်ခဲ့လဲ။စွန့်ခဲ့တယ်။ဒါလည်းဘာလို့တာလဲ။ထွက်မြောက်တာပဲ။နှက်ခံပါပဲ။နော်။အဲ့တော့သူတို့နှစ်ခုရှင်းကြည့်မယ်ဆိုရင်ဟိုသူမိတာဖယားအလောင်းဒါပေမဲ့အဲ့ဒီမှာဖယားအလောင်းတော်ဆိုတာဖယားဖြစ်ဖို့ရတဲ့ဗျာဒိတ်တော်မရသေးဘူးနော်။သူစမေးတောထွက်တဲ့ချိန်ဗျာဒိတ်မရသေးဘူးဒီမင်္ဂလာမြတ်စွာဘုရားနဲ့တွေ့ပြီးမှဖယားဖြစ်မယ်လို့ဗျာဒိတ်ရတာအဲ့ဒီအရင်ကသူဗျာဒိတ်တော့မရသေးအဲ့ဒီမှာသူမေရာရတဲ့တောထွက်တာနဲ့ဦးဇင်းတို့ဖယားဖြစ်မဲ့ဘဝမှာတိရဒမင်းသားဘဝမှာတောထွက်တာနဲ့တောထွက်တာချင်းတော့တူတူပဲဘာရင်းများกว่าဘာရင်းกว่าဆွလော့ပုံချင်းကလည်းအကုန်တူတာပဲနော်စီစဉ်ဥစ္စာတွေဆွလော့တယ်ကွာရာကတခုရှိတယ်သူမေရာ
ရှင်ယသိဘဝမှာတောတတာကသူ့မှာပိုင်ဆိုင်တဲ့စီစဉ်အုပ်ထားတွေဝတ္ထုကာမတွေလောက်ပဲသူစွန့်ဘုရားလောင်းဘုရားဖြစ်မဲ့ဘဝတိရတံမင်းသားဘဝကြတော့စီစဉ်ဥစ္စာတွေလည်းစွန့်နေပြီးတော့သူ့မှာသားတွေမယားတွေမရှိဘူးလားရှိတယ်အဲ့ဒါတွေပါဘာလို့ ਆ လဲစွန့်ရတယ်နော်ဒီပစ္စည်းဝတ္ထုနှောင်ဖွဲ့မှုတန်ရောစဉ်နဲ့ဒီသားသမီးတွေရဲ့တန်ရောစဉ်ကမတူလောက်သားသမီးတွေရလာပြီဆိုရင်သားမများတွေရှိပြီဆိုအဲ့ဒါတွေကပို့ပြီးတော့ဘာဖြစ်လဲ။နှောင်ဖွဲ့တယ်။ဆွဲဆွဲအားဖို့ကောင်းရုံထွက်ရတာကဘုရားပို့ခက်သားမများတွေရှိတဲ့ပုံကိုယ်နဲ့လူပြုတ်လွတ်လွတ်နဲ့ဘုရားပို့ခက်သားမများတွေရှိတော့ပို့ခက်တာပေါ့နော်ဒါကြောင့်မလို့ဦးဇင်းတို့ဘုရားတိုင်းဖယားတိုင်းအဲ့လိုခက်ခဲတဲ့အနေထားမျိုးကနေပဲရုံထွက်ကြတယ်။ဒါကမို့စားလေးတောင်စုတ်ခဲ့ကြရလေ။ဘောဒီကုတ်ကိုညောင်းထိုးထိုးပါတယ်လေ။လူပြိုဖရာမရှိညာဟုတ်တယ်နော်။ဖရာတိုင်းဖရာတိုင်းလူပြိုဖရာလို့ရှိလာဆိုရင်မရှိဘူး။ဘာဖြစ်လို့လဲဆိုတော့လူလို့လူပြိုလူလွတ်တယောက်အနေနဲ့ဆိုရင်ရုံထွက်ရတာသိမခက်ဘူးနော်။ဥမာတေမီမင်းသားဘဝလူပြိုလူလွတ်ဆောရုံကသူ့မိသားရင်းစင်းကိုလူပြိုလူလွတ်တယ်နော်။အပြောချင်တာကစကားဘေးရောက်သွားလိုက်မယ်ထားတော့ဆိုလိုတာကနတ်ခံပါအကြောင်းလေးပြောချင်တာပါနော်အဲ့လိုထွံ့မြောက်နိုင်တာကိုဘာလို့ခေါ်လဲနတ်ခံမအခုဦးဇင်းတို့ယောဂီတွေအနေနဲ့ပြန်ကြည့်နတ်ခံမသင်္ကပ္ပနော်ဒါလေးကိုမပြောက်သွားနဲ့ယောဂီတို့အခုရိတ်တာကိုလာပြီးတော့တရားအထုတ်မယ်ဆိုပြီးတော့ထွက်မလာခင်ကကြံစည်မှုလေးတွေမရှိဘူးလားရှိတယ်ကိုယ်အိမ်မှာနေပြီးတော့နော်ကာမဂုဏ်အာယုံတွေမရသေးတာတွေရအောင်ကြံမယ်ကြံလို့မရဘူးရတာပဲမရသေးတဲ့ကာမဂုဏ်အာယုံတွေရအောင်ရပြီးသားကာမဂုဏ်တွေခိုင်မင်းအောင်မတွေ့သေးတဲ့ပုဂ္ဂိုလ်တွေနဲ့တွေ့အောင်မပြောရသေးတဲ့အာယုံတွေပြောရအောင်မခံစားရတဲ့လေခံစားအောင်နော်မရသေးတဲ့စီစဉ်ဥစ္စာတွေရအောင်ကြံနေမယ်တွေးနေမယ်လုပ်နေမယ်ဆိုရင်လုပ်ခွင့်မရှိဘူးလားရှိတာပဲကိုကိုနော်ဒါပေမဲ့အဲ့ဒါတွေကိုကြောခိုင်းပြီးတော့ဒါတွေကိုငါမလုပ်သေးဘူးငါရိတ်တန်သွားပြီးတော့တရားအထုတ်အောင်မယ်ဆိုပြီးတော့အဲ့ဒါတွေကနေဘာလုပ်လာလဲစွန့်ပြီးတော့ထွက်လာတာယုံထွက်လာပရမတ္တသင်္ကပ္ပဆိုတာရှိရတယ်အစောကပြောတဲ့ဥစဉ်တိမိမင်းသားလေးကြည့်ပါဦးနော်ဒီသူတော့ထွက်ခြင်းလွန်းလို့အာမဟုတ်ပဲနဲ့အကျင်အောင်ဆောင်တယ်အစွန်လေးမဟုတ်ပဲနဲ့စွန့်ခြင်းအောင်ဆောင်တယ်ဒါတော့ထွက်ခြင်းလို့သူဘာလုပ်တာလဲအစာကလေးကသူကြံစီနေတာလေဒီကနေထွက်မြောက်ခြင်းလို့ကြံစီတာဒါသင်္ကပ္ပပဲနော်အဲ့တော့ဦးဇင်းတို့ယောဂီလိုလဲဒီလိုပဲပေါ့ဒီတရားအထုတ်မယ်ဆိုပြီးတော့ကြံစီတယ်အခုလောတရားဓမ္မတွေနာကြမယ်ကိုယ်ညမှာကိုအေးဆေးဆေးလေးပလက်လန်လေးအိပ်ပြီးတော့အစောကပြောတယ်အာယုံလေးတွေဟိုကြံတီးကြံဟိုတွေ့တွေ့တွေးနေမယ်ဆိုရင်တွေးလို့ရတာပါပဲသို့တော့အဲ့ဒါတွေကနေယုံထွက်လာပြီးတော့ငါတရားနာမယ်ဒီနေ့တရားကိုနာကုန်တာမယ်ဆိုပြီးတော့ကြံစီတာအဲ့ဒီကြံစီမှုကြောင့်အဲ့ဒီတမ္မာသင်္ကပ္ပကြံစီမှုလေးကြောင့်အခုလိုတရားပွဲရောက်လာတယ်တရားဓမ္မတွေနာတယ်ဒါလည်းလဲလဲကူကူနဲ့တော့မရဘူးနော်ယုံထွက်နိုင်ဖို့ဆိုတာအလိုက်သိတော်မခက်ဘူးဟိုတနေ့ကဦးဇင်းပြောသလိုပဲမင်းငါစုံခိုက်တရားနာလိုက်ဖို့ငါတိုင်တွန်းညာမင်းပြောကြခဲ့မအားသေးဘူးနောက်မှကွယ်ဘလောက်ပေသူတော်ဘာတွေကတိုက်တွန်းတိတ်တော်မအားသေးပါဘူးကွယ်နောက်မှမအားသေးပါဘူးကွယ်နောက်မှလည်းနောက်မှနောက်မှလည်းနောက်ဆုံးတော့ဘာနဲ့တွေ့တင်မင်းနဲ့တွေ့သွားတာအဲ့ကြတော့မအားသေးဘူးပြောလို့မရတော့ဘူးနော်အဲ့တော့အဲ့ဒီလိုအာယုံနေပေါ်မှာမျောပြီးတော့အဲ့ဒီအာယုံလေးကိုကြံရင်ကြံရင်နဲ့ပဲညသွားပြန်သေသွားကြတယ်အခုတော့ဦးဇင်းတို့ယောဂီတွေအနေနဲ့အဲ့လိုမဟုတ်ဘဲနဲ့အဲ့ဓာတွေကိုခဏတာကြောခိုင်းပြီးတော့အဲ့အာယုံတွေကနေခွတ်ထွက်ဒါကြောင့်မလို့ဦးဇင်းတို့ရှေးတုန်းကလာပြေလာခွဲတို့လာဆန်းရှေးရလာဆုပ်ရှေးရတို့ဥပုပ်တဲ့နေစောင့်ကြတချို့ဆိုအကျိုးတွေရောအထွက်တွေရောစောင့်ကြတယ်ဆိုတော့ဒီလောကီအာယုံကာမဂုဏ်တွေကနေခဏတာတနေ့တာယုံထွက်ပြီးတော့မလုပ်ကြလဲเจ้าหมอลาပြီးတော့ทีละสอดตีจ้ะဒါမှလဲဆိုရင်
အဲ့ဒီကာမဂုဏ်အယုံလေးရတတ်နိုင်သလောက်ယုံထွက်ကြည့်ဒါတွေကဘာလဲဆိုရင်ဦးဇင်းတို့သင်္ကပ္ပပဲပထမဒီဟာနေယုံထွက်နိုင်အောင်ပထမကြံစည်တာအဲ့ရနေပြီးတော့ဦးဇင်းတို့ဒါနလေးလှုပ်တယ်သီလလေးစောက်တယ်ဆိုတော့လေဒါပဲဒါနလှုပ်တယ်ဆိုရင်ကြည့်ကိုသုံးဆောင်ဖို့အတွက်ရှားဝေထားတဲ့ပစ္စည်းဝတ္ထုတွေကိုစွန့်တော့ရလွယ်ကူတဲ့အရာတော့မဟုတ်ဘူးဦးဇင်းတို့ဗောဓမာတာတရားတော့ယုံကြည်မှုနဲ့ဒါလောက်ကြတယ်ဦးဇင်းတို့ចောင်းပါဆိုရင်ကြည့်ဦးဇင်းရောက်ပေါ့ကိုចောင်းဆောင်ကြီးတွေစောက်လူလိုက်ကြတာကိုပိုင်ဆိုင်နဲ့ကိုအလွန်မမမမောနဲ့ရှားဝေထားတဲ့ပစ္စည်းဝတ္ထုတွေကိုစွန့်တော့တာဒါလည်းနှက်ခံပါဒီကနေပြီးတော့ကြောက်ခိုင်းဒီပေါ်မှာဘာမှတွေ့တောင်းမှုရွှေနဲ့လုံးဝကိုစွန့်လော့အဒီပစ္စည်းဝတ္ထုဆိုတဲ့ကာမဝတ္ထုဒီပေါ်မှာလည်းတွေ့တောင်းမှုကိုစွန့်တယ်ပြီးတော့အဲ့ဒီပေါ်မှာတွေ့ပစ္စည်းဝတ္ထုတွေကိုစွန့်တယ်လို့အဲ့ဒီပေါ်မှာတွေ့တာနေတဲ့စိတ်ကိုလည်းပါလဲစွန့်လော့တာဒါနှက်ခံပါအဲ့ဒီနှက်ခံမာဒီနှက်ခံမာသင်္ကပ္ပတွေတဲ့အဲ့ဒါတွေကဘာလဲဆိုအခြေခံပဲဒါအခြေခံလေးပဲရှိသေးတယ်မူလမိုက်ခင်လို့ခေါ်တယ်ဦးဇင်းတို့တမ္မာဒိဋ္ဌိတုံးကမူလပုပ္ပအရိယဆိုပြီးတော့မူလမိုက်ခင်ပုပ္ပဘာကမိုက်ခင်အရိယမိုက်ခင်သုံးမျိုးဦးဇင်းဟောခဲ့တယ်ပြောခဲ့တယ်အဲ့ဒီလိုပဲဒီနေရာမှာလည်းတမ္မာသင်္ကပ္ပကလည်းအဲ့ဒီလိုသုံးဆင့်ရှိတယ်တမ္မာသင်္ကပ္ပတော့မဟုတ်ဘူးကျန်တဲ့ဦးဇင်းတို့အိုးဒီမိုက်ခင်၈ပါးအကုန်လုံးဒီလိုပဲသုံးမျိုးဒီသူ့အနေနဲ့သူခွဲလို့ရတယ်ဒီတမသင်္ကပ္ပကလည်းအဲ့လိုပဲမှန်ကန်စွာကြံစီတယ်ဆိုတာဒီလိုချင်စရာဝတ္ထုကာမကိလေသာကာမတွေကလွတ်မြောက်အောင်ကြံစီတာဒါမူလအဆင့်ဒါကြောင့်မို့သူ့ကိုဘာလို့ခေါ်လဲမူလမက္ခင်မူလတမသင်္ကပ္ပပေါ့ဒီလိုလဲပြောလို့ရတယ်နော်ကဲအဲ့ဒါလေးတစ်ခေါက်ဆိုပါဦးမူလပုပ္ပအရိယသုံးဝမက္ခင်မြတ်မူလပုပ္ပအရိယသုံးဝမက္ခင်မြာဖြစ်ပွားစေလျင်ဤမက္ခင်ပြေဝင်နိဗ္ဗာန်တာမူလမက္ခင်ရဲ့ပုပ္ပဘာကမက္ခင်ရဲ့အရိယမက္ခင်ရဲ့သုံးမျိုးအဲ့ဒီမက္ခင်သုံးပါးပြည့်စုံပြီဆိုရင်နိဗ္ဗာန်ကိုရောက်ပြီတဲ့ပြဒီမှာမူလမက္ခင်တဲ့မူလမက္ခင်တစ်ခုဖြစ်တဲ့တမ္မာသင်္ကပ္ပအကြောင်းလေးကိုဦးဇင်းပြောတယ်တမ္မာသင်္ကပ္ပဆိုတာဒီလိုချင်စရာဝတ္ထုအာယုံကာမဂုဏ်တွေမှထွက်မြောက်အောင်ဘာလို့လဲကြံစည်တာကိုဘာလို့ခေါ်လဲမူလမက္ခင်ဒါလည်းတမ္မာသင်္ကပ္ပသူဘာလဲဆိုဒီအာယုံတွေကနေထွက်ပြီးတော့ဘယ်ဟုဥတီလဲဆိုနိဗ္ဗာန်ကိုဥတီနိဗ္ဗာန်ကိုဥတီပြီးတော့ထွက်လာတာဒါသင်္ကပ္ပမှန်ကန်စွာဒါကြံစည်မှုပဲကိုယ်ကျန်တဲ့ဦးဇင်းတို့ဒီဇုံတယောက်ပေါ်ကိုစိတ်ဆိုးလို့အိမ်ကနေထွက်သွားတာမျိုးတော့တဟန်းတော်တမ္မာသင်္ကပ္ပလို့ပြောလို့မရအောင်နော်စိတ်ဆိုးပြန်သူပြန်သွားမှာအဲ့တော့နိဗ္ဗာန်ကိုဥတည်ပြီးတော့ဒီအာယုံတွေကနေထွက်ခွာလာအခုယောဂီတို့အိမ်မှာနေမယ်ဆိုရင်နေလို့ရတယ်သို့တော့အိမ်ကောင်နေပဲနဲ့ထွက်ခွာလာအဲ့ဒါဘာလဲဆိုရင်တမ္မာသင်္ကပ္ပမှန်ကန်သောကြံစည်ခြင်းအခြားအခြားသောအိမ်မနေရတာစိတ်ညစ်လို့အခြားခြားနေရာတွေပျော်စရာကောင်းတဲ့နေရာတွေသွားမယ်ဆိုလဲသွားလို့ရတာပါပဲမရဘူးလားဒါပေမဲ့အဲ့ဒီနေရာတွေမသွားဘဲနဲ့ဒီနေရာရောက်အောင်လာတယ်ဆိုရင်ဒါအတွေးမှန်ဒီရောက်ပြီဆိုရင်လည်းဒီရောက်ပြီဆိုရင်လည်းဒါဘာလုပ်မလဲဆိုရင်ဝိပဿနာအလုပ်တွေလုပ်တော့မယ်ဒါဥစဉ်တို့ပထမရှေ့ရဖြစ်တဲ့မူလမိုက်ခင်ဒီမူလမိုက်ခင်ကလည်းတိတ်အရေးကြီးတယ်ဒါလေးတွေရှိမှလည်းပဲဒီပုပ္ပဘာကမဲ့ဆိုတာဖြစ်တယ်ဟောမြင်အဲ့တော့သင်္ကပ္ပမှန်ကန်စွာကြံစည်တယ်ဆိုတဲ့နေရာမှာအခုဦးဇင်းပြောခဲ့တာတွေကဘာမက္ခင်လဲဆိုရင်မူလမက္ခင်အခြေခံမက္ခင်နောက်ဝိပဿနာမက္ခင်ဝိပဿနာမက္ခင်ဆိုတော့ဝိပဿနာရှုတဲ့အခိုက်မှာဖြစ်လာတဲ့မက္ခင်ဒီမှာသင်္ကပ္ပအကြောင်းပြောနေတော့ဝိပဿနာရှုတဲ့အခိုက်မှာပါတဲ့သင်္ကပ္ပတာမာသင်္ကပ္ပဥစဉ်တော့ရှေ့ကပြောခဲ့တဲ့တမ္မာဒိဋ္ဌိနဲ့တမ္မာသင်္ကပ္ပနှစ်ခုကိုပညာမက္ခင်ဆိုပြီးတော့အုပ်စုလေးခွဲထားတယ်မက္ခင်၈ပါးမှာသီလမက္ခင်တမာတိမက္ခင်ပညာမက္ခင်ဆိုပြီးတော့၃မျိုးခွဲထားတယ်ပညာမက္ခင်မှာဒီ
ပြီးခဲ့တဲ့ဘက်ကဟောခဲ့တဲ့တမ္မာဒိဋ္ဌိရဲ့အခုပြောနေတဲ့တမ္မာသင်္ကပ္ပရဲ့ဒီနှစ်ခုကိုဗာမိုက်ခင်လို့ခေါ်လဲဆိုရင်ပညာမိုက်ခင်အဲ့တော့တမ္မာဒိဋ္ဌိကဘာလဲဆိုရင်မှန်စွာသိတာတမ္မာသင်္ကပ္ပကကြတော့ဘာလဲဆိုတော့မှန်စွာကြံစည်တာအဲ့တော့ဒီတမ္မာသင်္ကပ္ပဘလို့လှုပ်လှုပ်လဲလို့မေးရင် तू ကအာယုံဘုံကိုဆွဲပြီးတော့တင်ပေးတာရှုမညာအာယုံလေးဘဘကိုစိတ်ကလေးဥတန်းပြီးတော့တက်သွားတာဒါကြောင့်မလို့ဦးဇင်းတို့စာပေမြန်မာကသူ့ကိုဘယ်လိုပြောလဲဆိုတော့အာရမဏေအဘိနိရောဘနာလက္ခဏာအာယုံဘောသောတင်ပေးခြင်းလက္ခဏာရှိတယ်တမသင်္ကပ္ပကအာယုံဘောကိုဘယ်လိုလုပ်ပြီးလဲတင်ပေးတာဖောင်းနေဆိုရင်ဖောင်းတဲ့အာယုံလေးဘကိုရောက်အောင်သူဆွဲတင်ပေးပိန်နိုင်ုံမှတ်တယ်ရင်ပိန်တဲ့အာယုံလေးဘကိုရောက်အောင်သူဆွဲတင်ပေးတယ်အဲ့ဒီတမ္မာသင်္ကပ္ပကအာယုံပေါ်တင်ပေးလိုက်ပြီးတော့တိတာကဘယ်သူကတိလဲတမ္မာဒိဋ္ဌိကတိတာတမ္မာဒိဋ္ဌိကအဲ့လိုဆွဲတင်ပေးတဲ့အလုပ်ကို तू မလုပ်နိုင်ဘူး तू တိတာ तू လုပ်တာကဒီယုတ်တရားနန္ဒရားတွေရဲ့အဖြစ်ပြက်မှန်ကိုတိတာတမ္မာဒိဋ္ဌိကတိတယ် तू အလုပ်ကဒါပဲအာယုံဒီပေါ်မှာကြောက်ကြောက်စိတ်ဓာတ်တွေတိုက်တွန်းတာတွေဆွဲတင်တာတွေ तू မလုပ်ဘူးအာယုံတစ်ခုပေါ်ကိုဆွဲတင်ပေးတာဘယ်သူကဆွဲတင်မလဲဒီတမ္မာသင်္ကပ္ပကဆွဲတင်ပေးတာအဲ့တော့တမသင်္ကပ္ပက तू တူရဲလားဆိုတော့မဟုတ်ဘူး तू တခုတည်းမဟုတ်ဘူး तू တမသင်္ကပ္ပမှာလည်းသူ့ရဲ့အချမ်းရနေရှိတယ် तू နဲ့ရှင်ပေါရှင်မဖြစ်တဲ့စေတသိက်တွေစိတ်တွေရှိ तू အဲ့ဓာတွေပါအကုန်လုံးဆွဲခေါ်ပြီးတော့အာယုံဘောတက်သွားတာနော်ရှုမှတ်တဲ့အာယုံဘောကိုဆွဲပြီးတော့တင်ပြီးတော့တက်ပြီးသွားတာတမသင်္ကပ္ပတောင်ဥစဉ်တော့တမောဝေရဏီဝိမောရဏီထကရာတော့ထကရာမှာဟောထားတယ်အဲတမောဝေရဏီထကရာမှာပေါ်ပြထားတာရှိတတယောဂဝဇရောကာမဝိတကတံပဒကာရဏတံကာမဝိတကံသမတတိအညံဝကိဉ္စိသင်္ကာရံယောဂဝဇရောယောဂယောဂဝဇရောယောဂီပုဂ္ဂိုလ်သည်ကာမဝိတကတကာမဝိတကိုပဒကာရဏတံအရင်အမျက်နဲ့တကွာပဲဖြတ်ခြင်းကကာမဝိတကံကာမဝိတကိုမုလိသမတတိသုံးသာဤအညာတမသောဂိဉ္စိတစုံတကုသောသင်္ကာရဝသင်္ကာရတရားကိုမုလိသမတတိသုံးသာဤဝိပဿနာရှုတဲ့အခိုင်မှာယောဂီပုဂ္ဂိုလ်ဟာဒီတမသင်္ကပ္ပရဲ့ဆန့်ကျင်ဘက်ဖြစ်တဲ့ကာမဝိတက်ဒီနက္ခမဝိတက်လေနော်ခုပြောနေတယ်နက္ခမဝိတက်အကြောင်းလေးပြောနေသော်နက္ခမဝိတက်ရဲ့ဆန့်ကျင်ဘက်ကပါလဲကာမဝိတက်ပဲနက္ခမရဲ့ဆန့်ကျင်ဘက်ကကာမဝိတက်ယောဂီပုဂ္ဂိုလ်ကဒီကာမဝိတက်ကိုမလှုပ်လဲဆိုတော့ပယ်နိုင်အောင်လို့ပဒခါရဏပယ်တတ်နိုင်အောင်လို့တမတတိဘာလုပ်လဲရှုမှတ်တယ်သုံးသက်ကာမဝိတက်ဆိုတာကာမဂုဏ်အာယုန်တွေကိုရအောင်ကြံစည်တာကိုကာမဝိတက်လို့ခေါ်တာအဲ့ဒီကာမဝိတက်လို့ခေါ်တဲ့ကာမဂုဏ်အာယုန်တွေကနေထွက်မြောက်တာကိုအစောကပြောတယ်နက္ခမ္မအဲ့ဒီနက္ခမ္မကိုဒီနေရာနက္ခမ္မသင်္ကပ္ပကိုဒီနေရာမှာတမ္မာသင်္ကပ္ပလို့ပြောတာရှုပ်တော့ရှုပ်မသွားနဲ့နော်နက္ခမ္မသင်္ကပ္ပရဲ့ဆန့်ကျင်ဘက်ဟာကာမဝိတက်စရုံးကကာမဂုဏ်အာယုန်တွေကိုကြံစီတာပဲတူတူပဲအဲ့ဒီနက္ခမသင်္ကပ္ပကိုပဲတမ္မာသင်္ကပ္ပလို့ခေါ်တော့ဒီတမ္မာသင်္ကပ္ပအလုံးလုံးပုံကခုနဦးစင်းပြောသလိုပဲကာမဂုဏ်ဒီရှုမယအာယုန်လေးပေါ်မှာစိတ်ကလေးကိုဆွဲပြီးတော့တင်ပေးသွားတာဒါသင်္ကပ္ပပဲဒါကြောင့်ဦးစင်းတို့မြတ်စွာဘုရားကဇန်ခန်းနေခေါ်တဲ့အခါမှာသဝိတကံသဝိဇာရံဝိဝေကဇံပိတိတုကံပရမံဇာနံဥပတံပိစဝိဟရတိသဝိတကံဝိတနေတကွဖြစ်သောသဝိဇာရံဝိဇာရနေတကွဖြစ်သောဝိဝေကဇံနိဝရဏကင်းခြင်းကြောင့်ဖြစ်သောပိတိတုကံပိတိတုခရှိသောပရမံဇာနံပရမဇံကိုဥပတံပိစပြည့်စုံသည်ဖြစ်၍ဝိဟရတိနေ၏ပရမဇံရအောင်အားထုတ်တဲ့အခါမှာ
တဝိတကံနဲ့ဝိတ္တဆိုတာပါရတယ်ဝိတ္တဆိုတာဆောရုံကပြောတယ်သင်္ကပ္ပပဲတူတူပဲကြံစီတာဝိสารာဆိုတဲ့သုံးတတ်မှုဆိုတာလည်းပါရတယ်ဒီဝိတ္တတို့ဝိสารာတို့မပါဘဲနဲ့ဒီပရမဇန်ဆိုတာမရဖို့မရနိုင်ဘာဖြစ်လဲဆိုတော့ဒီဝိတ္တဝိสารာဒီအလုတ်ဒီဝိတ္တဒီနေရာမှာပါတဲ့ဝိတ္တကလေးကဘာလဲဆိုဒီဇာယောင်အထုတ်တယ်ဆိုရင်သူရှုမှတ်တာကကတိုင်းအာယုံနေပေါ့နော်အဲ့ဒီကတိုင်းအာယုံလေးဖို့ကိုရောက်အောင်ဆွဲတင်ပေးတာဘယ်သူကတင်ပေးလဲဒီဝိတ္တကတင်ပေးတာတဇံရအောင်အထုတ်တဲ့နေရာမှာမြတ်စွာဘုရားဟောတဲ့ပါဠိလေးနော်အဲ့ဒီလိုပဲဥဆုံးတော့ဒီမှာယောဂီပုဂ္ဂိုလ်ကလည်းဒီဝိပဿနာတရားအထုတ်ပြီဆိုရင်ဒီမဂ်ကင်၈ပါးထဲမှာတဏ္မာသင်္ကပ္ပဆိုတော့ဆောရုံကဝိတ္တအလုတ်လုတ်တယ်လို့ပဲရှုမှတ်ရအောင်အာယုံဘုကို तू ကဆွဲတင်ပေးသွားတာ तू မပါလို့မရအောင်ရှုမကသာယောဂီပုဂ္ဂိုလ်တယောက်နေနဲ့ဒါဟံပါဟုပါတယ်ဆွတ်တင်ပေးတယ်ရှုမရအာယုံလေးဘောကသူကဥတန်းပြီးတော့တက်သွားတယ်ထိုင်နေထိတယ်မှရင်ထိုင်နေမှရင်ထိုင်နေအာယုံလေးထိတယ်မှရင်ထိတယ်အာယုံလေးဘောကြွားတယ်လှမ်းတယ်ခြားတယ်မှရင်အဲ့ဒီကြွားတယ်လှမ်းတယ်ခြားတယ်အာယုံလေးဘောကိုကိုွေးတယ်ဆန့်တယ်မှရင်ကိုွေးတယ်ဆန့်တယ်ဆိုတော့အာယုံလေးဘောကိုသူကဥတန်းပြီးတော့တက်သွားအဲ့လိုတက်သွားတာကိုဘာလို့ခလဲဆိုရင်တဏ္မာသင်္ကပ္ပအဲ့ဒါပြီးတော့ဘာဆက်ခေါ်လဲဆိုတော့အထတ္တဝိပဒအထတ္တဝိပဝိပဒနာခံတဲ့ဝိပဒနာတံပြုတ်တော်သင်္ကပ္ပောတရင်္ဂဝန္တေနာကာမဝိတကံပဒကာတံပတိစေတံကရွန်တော်ဥပ္ပိစတိအထတောကာနိုင်အတ္တယောဂီပုဂ္ဂိုလ်ဟာဝိပဿနာခဏနဲ့ဝိပဿနာခဏ၌ဝါဝိပဿနာရှုစေခဏ၌ဝိပဿနာတံပြုတ်တော်ဝိပဿနာနဲ့ရှင်သောဓမ္မသင်္ကပ္ပောဓမ္မသင်္ကပ္ပသည်ဝိပဿနာနဲ့ရှင်သောသံဃောသင်္ကပ္ပောဓမ္မသင်္ကပ္ပကိုတရင်္ဂဝတေနတရင်္ဂမဟံဤအစွမ်းဖြင့်ပဋိစေတံပဒဂါတံပဋိစေတံကရွန်တော်အမြင်ရင်းနဲ့တကားဖြတ်ချင်းကိုပြုတ်လျက်ဥပ္ပိစတိဖြစ်၏ဝိပဿနာရှုတဲ့အခိုင်မှာယောဂီပုဂ္ဂိုလ်ဟာဒီကာမဝိတ္တလို့ခေါ်တဲ့နက္ခမဝိကရဲ့စံကျင်ဘက်ဖြစ်တဲ့နက္ခမသင်္ကပ္ပရဲ့စံကျင်ဖြစ်တဲ့ဒီကာမဂုဏ်အာယုန်တွေကိုကြံစီမှုဆိုတဲ့အရာတွေကိုမဖြစ်အောင်ဘာဖြစ်လဲဆိုရင်ရှုမှတ်အဲ့လိုရှုမှတ်တဲ့အခါမှာဝိပဿနာတံပြုတ်တော်တဲ့ဝိပဿနာနဲ့ရှင်တဲ့အဲ့ဒီသင်္ကပ္ပလို့ခေါ်တဲ့ကြံစီလေးဟာတရင်ကဝတေနာတရင်ကပဟံရဲ့အစွမ်းအပြည့်ပရိစေတံကရွန်တော်ပြတ်ပြတ်ပြီးတော့သွားတယ်အမြင်ရင်းကိုဖြတ်ပြီးတော့ဥပ္ပစ္စတိဖြစ်တယ်ဆိုလိုတာကဘာပြောလဲဆိုတော့ဝိပဿနာရှုတဲ့အခိုင်မှာဝိပဿနာရှုတဲ့ယောဂီပုဂ္ဂိုလ်ဟာကိုရှုမှတ်ရအာယုံလေးပေါ်မှာဖောင်းနေဆိုရင်ဖောင်းတဲ့အာယုံလေးမှတ်ပိန်နေဆိုရင်ပိန်တဲ့အာယုံလေးမှတ်အဲ့ဒီဖောင်းတဲ့အာယုံပိန်တဲ့အာယုံလေးနဲ့ဆက်ဆက်ပြီးတော့အဲ့ဒီအာယုံဒီပေါ်မှာသောရကပြောတယ်ကာမသင်္ကပ္ပတွေမဖြစ်တော့အဲ့ဒီရှုမှတ်ရအာယုံနဲ့ဆက်ပြီးတော့တရင်ကပဟံအားဖြင့်ဒီကာမသင်္ကပ္ပတွေကိုပယ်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 ပြီးတော့သွားယောဂီပုဂ္ဂိုလ်ကမရှုမှတ်တဲ့အာယုံတွေတော့မဆိုင်ဘူးနော်ရှုမှတ်တဲ့အာယုန်တွေနဲ့ဆက်ဆက်ပြီးတော့ယောဂီပုဂ္ဂိုလ်ဟာတဲ့ဒီအာယုန်တွေပေါ်မှာကာမသင်္ကပ္ပဆိုတာလုံးဝမဖြစ်ဘူးရှုမှတ်တဲ့အခိုင်မှာရှုမှတ်တဲ့အာယုန်ပေါ်မှာဒရင်ကပဟံအပြည့်ပယ်ပယ်ပြီးတော့သွားတာပယ်တဲ့အခါမှာလည်းဘလို့ပဲတော့ပဋိစေတံကရွန်တော်ဥပ္ပစတိအဲ့ဒီရှုမှတ်တဲ့အာယုန်ပေါ်မှာတော့ပဋိစေတံလုံးဝကိုအမြင့်ရင်းနဲ့တကွာဖြတ်ပြီးတော့ပယ်သွားတာလေဘာဖြစ်လို့လဲဆိုဦးဇင်းတို့ရှုမှတ်တဲ့အာယုံဆိုတာကြည့်လေယောဂီတို့ရှုတယ်ဆိုတာဒီယုံဏ်တွေရဲ့သဘောတွေကိုရှုတာပဲယုံဏ်တွေရှုတဲ့ကမှဒီကိုရှုတဲ့ခန္ဓာ၅ပါးယုံဏ်တရားတွေကအနိစ္စသဘောဒုက္ခသဘောအနတ္တသဘောတွေကိုယောဂီတယောက်အနေနဲ့မြင်နေရတယ်ဆိုရင်အဲ့ဒီအာယုံတွေပေါ်မှာဘလို့လို့ဒီကာမသင်္ကပ္ပကာမဝိတ္တတွေဖြစ်နိုင်မလဲနော်ကာမဝိတ္တဆိုတာလိုချင်စရာအာယုံတွေအပေါ်မှာလိုချင်စရာကောင်းတဲ့အနေနဲ့ကြံစီမှသူပါဖြစ်တာကာမဝိတ္တဖြစ်တယ်ဆိုတာဘယ်လိုဖြစ်လဲဆိုရင်လိုချင်စရာအာယုံတွေကို
လိုချင်စရာအနေနဲ့တွေးမှဘာဖြစ်လဲကာမဝိတ္တဖြစ်တာအဲ့တော့ဝိပဿနာရှုတဲ့ယောဂီပုဂ္ဂိုလ်ကကိုရှုတဲ့အာယုံလေးဟာအနိစ္စသဘောတွေဒုက္ခသဘောတွေအနတ္တသဘောတွေဖြစ်ချင်းဖြစ်ချင်းတွေကိုမြင်နေရတာလေအဲ့ဒီမြင်ရတဲ့အာယုံတွေပေါ်မှာကလိုချင်စရာအနေနဲ့ရှိပါမလားဆိုရင်မရှိဘူးလိုချင်စရာအနေနဲ့မရှိဘူးဆိုရင်အဲ့ဒီအာယုံပေါ်မှာကာမဝိတက်ကာမသင်္ကပ္ပလို့ခေါ်တဲ့တရားတွေကိုဖြစ်နိုင်ပါမလားဆိုရင်မဖြစ်ဘူးတဲ့ဒါကြောင့်မလို့ဒီရှုမှတ်တဲ့အာယုံနဲ့ဆက်ပြီးတော့ဒီကာမသင်္ကပ္ပကမဖြစ်ဘူးဒါကြောင့်မလို့တရင်ကဝတေနအဲ့ဒီရှုမှတ်တဲ့အာယုံနဲ့ဆက်ပြီးတော့အခိုက်တန်အပြင်ပေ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 ပြီးတော့သွားတယ်ယောဂီပုဂ္ဂိုလ်ကဟိုအချမ်းကြတော့မချွတ်မတဲ့အာယုံတွေမြောင်များစွာတော့ရှိတယ်အဲ့ဒါတွေကိုတော့လိုက်မယုံနဲ့နော်ရှုမှတ်တဲ့အာယုံနဲ့ဆက်ပြီးတော့ဝိပဿနာရှုတယ်ဆိုတာကအကောင်လုံးကိုလိုက်ရှုနေရမဟုတ်ကိုရှုနေတဲ့အခိုက်ထင်ရှားရအာယုံတွေကိုလိုက်ရှုရတာအဲ့တော့ကိုရှုနေတဲ့အာယုံနဲ့ဆက်ပြီးတော့သူဘယ်တော့မှဒီပေါ်မှာမဖြစ်ဘူးနက္ခမ္မသင်္ကပ္ပနော်ဝိပဿနာအခိုက်မှာအဲ့ဒီလိုလေကာမဂုဏ်အာယုံတွေကထွက်မြောက်နေတာဒါနက္ခမ္မသင်္ကပ္ပရှုမှတ်ရအာယုံပေါ်မှာကာမသင်္ကပ္ပကာမဝိတ္တမဖြစ်တာကိုကဘာဖြစ်နေလဲနက္ခမသဘောတက်ရောက်နေတယ်အဲ့ဒါဝိပဿနာရှုတဲ့အခိုက်မှာနက္ခမသင်္ကပ္ပဖြစ်တယ်နော်မရှုမှတ်တော့မရဘူးပေါ့နော်ရှုမှတ်နေတဲ့ယောဂီပုဂ္ဂိုလ်တယောက်ကတော့သူရှုတဲ့အာယုံနဲ့ဆက်ဆက်ပြီးတော့မဖြစ်နိုင်ဘူးနောက်ဦးဇင်းတို့အရိယာမက်အရိယာမက်ဖြစ်တဲ့အခါကျတော့ဒီတမသင်္ကပ္ပလေးပဲအရိယာမက်စိတ်နဲ့ရှင်တဲ့ဒီတမသင်္ကပ္ပလေးရအစောတော့ကပြောတဲ့အာယုန်လေးဝတ္ထုကာမအာယုန်လေးအကုန်လုံးကိုတတ်ပလိုက်အထတဝိပါဒအထတ္တဝိပဒနခနေဝိပဒနာတံပြုတ်တော်အထတ္တမကခနေဝိပဒနာမကတံပြုတ်တော်သင်္ကပ္ပသဘုတ်စေတံဝတေနာပဋိစေတံပဒကာရပဋိစေတံကရဏောဥပိစတိအထတောကာ၌အတ္တတောယောဂီပုဂ္ဂိုလ်အားမကခနေအရိယမဖြစ်သောခဏ၌မကတံပြုတ်တော်အရိယာမတ်နဲ့ရှင်သောသင်္ကပ္ပသင်္ကပ္ပကိုသင်္ကပ္ပသင်္ကပ္ပသည်သမုတ်စေဒဝတေနသမုတ်စေဒဘံဤအစွာဖြင့်ဗဒကာတံပရိစေတံကရဏောအမြင်ရင်းနဲ့တကွဖြတ်သည်ကိုပြုလျက်ဥပိစတိဖြစ်၏ဒါကဥစဉ်တော့အရိယာမတ်ခဏမှာတမ္မာသင်္ကပ္ပဖြစ်ပုံလေးယောဂီပုဂ္ဂိုလ်ကဝိပဿနာဉာဏ်နေအစဉ်စဉ်တက်လို့ဝိပဿနာဉာဏ်နေပြီးပြည့်စုံသွားတဲ့အခါယဉ်တန်သွားတဲ့အခါမှာအရိယမတ်ကိုစိုက်သွားတယ်နိဗ္ဗာန်ကိုအာယုံပြုအဲ့လိုနိဗ္ဗာန်ကိုအာယုံပြုတဲ့အခါမှာအရိယမတ်ဖြစ်တဲ့အခိုက်မှာအဲ့အရိယမတ်နဲ့ရှင်တဲ့ဒီသင်္ကပ္ပလေးဟာတဲ့သမုတ်စေဒဝတေနာတဲ့သမုတ်စေဒပဟံအပြင်ဆိုပါအစောကဥစဉ်တော့ဝိပဿနာရှုတဲ့အခိုက်မှာဝိပဿနာဉာဏ်နေနဲ့ဝိပဿနာရှုတဲ့အခိုက်မှာပေတာကတရင်ကပဟံလောက်ပဲပေနိုင်တယ်ချွတ်မှရအာယုံနဲ့ဆက်ပြီးတော့အဲ့ဒီအာယုံလေးမှာပဲအခိုက်တန်အပြင်ပေနိုင်တာရှုမှတ်တဲ့အခိုက်တန်လောက်ပဲသူပေနိုင်တယ်ပေါ့အရိယမတ်ဖြစ်ပြီဆိုရင်တော့အရိယမတ်ခဏမှရှင်လိုက်တဲ့ဒီသင်္ကပ္ပလေးဟာသမုတ်စေဒပဲလုံးဝကိုပြတ်သွားတယ်အမြင်ရင်းနဲ့တကွာကိုပြတ်သွားတယ်နောက်ဘယ်တော့မှမဖြစ်တော့သောအပြတ်မျိုးနဲ့ပြတ်သွားတယ်ဒါအရိယာမဲ့ခဏမှဖြစ်တာအဲ့တော့ mess ဖြစ်တာလေးကခဏပဲ message ဆိုတာတစ်ချိန်ပဲဖြစ်တယ်ဒါပေမဲ့အဲ့ဒီတစ်ချိန်ဖြစ်လိုက်တဲ့ message လေးဟာသူဖြစ်ပြီးတာနဲ့တပြိုင်တည်းဒီတရားတွေကိုသူအကုန်လုံးပယ်သွားတာနောင်ဘယ်တော့မှမဖြစ်တော့သောပေချင်းမျိုးနဲ့ပယ်သွားတာဒါအရိယမတ်အခိုက်မှာဖြစ်တယ်အဲ့တော့အရိယမတ်ခဏမှာဖြစ်တဲ့သင်္ကပ္ပဖြစ်ပြီဆိုရင်ဒီကာမတွေကိုဘာလုပ်လဲဆိုရင်သမုတ်စေတဘာအပြင်ပယ်တယ်ပေါ့နော်
လိုပယ်တဲ့ခါမှလည်းအစစ်စစ်တော့ရှိတာပေါ့လေနော်သောတပန်ဆိုရင်တော့သောတပန်အလျောက်ပယ်မှာပေါ့တဂရကံဆိုရင်တဂရကံလျောက်ပယ်မှာပေါ့အနာကံဆိုရင်အနာကံလျောက်ပယ်မှာပေါ့ယန္တာဆိုရင်အလျန္တာအလျောက်ယန္တာဆိုတော့အကုန်လုံးပယ်ပါပဲနော်အဓိကမသင်္ကပ္ပလို့ဆိုရဲကာမဝိတ္တတရားသောတပန်ဆိုရင်တော့အပေကြနိုင်လောက်တဲ့ဒီအာယုံဈာန်တွေအကုန်ပယ်ပြီးသွားပြီတဂရကံဆိုရင်ခေါင်းပေါင်းအောင်လုပ်တဲ့အနာကံဆိုရင်ဒီကာမတွေဆိုင်ရာတွေအကုန်လုံးသူပယ်ပြီရန်တာဆိုရင်တော့ပြောစရာမရှိဘူးအကုန်လုံးပေအဲ့တော့သင်္ကပ္ပ၃မျိုးမှာနက္ခမသင်္ကပ္ပနော်နက္ခမသင်္ကပ္ပသည်ကာမသင်္ကပ္ပရဲ့စန့်ကျင်ဘက်ကာမသင်္ကပ္ပတွေကာမဂုဏ်နဲ့ပတ်သက်တဲ့အကြံစီတွေကိုမကြံစီဘဲနဲ့အဲ့ဒီကနေထွက်မြောက်အောင်ပထမကြံစီတယ်နော်အိမ်ကနေထွက်လာအောင်မိသားရောက်အောင်ကြံစီတာတွေအဲ့ဒါတွေကဘာလဲမူလမိုက်ဝိပဿနာရှုတဲ့အခိုက်မှာဝိပဿနာအာယုံနဲ့ဆက်ပြီးတော့အဒီပေါ်မှာကာမဂုဏ်နဲ့ဆက်ဆက်ပြီးကြံစီမှုတွေမရှိတာသည်ဝိပဿနာခိုက်တာမှဖြစ်တာဝိပဿနာမဲ့အရိယာမဲ့ဖြစ်သွားတဲ့ကာမအရိယာမဲ့အခိုက်တံမှာအရိယာမဲ့နဲ့ရှင်တဲ့သင်္ကပ္ပသင်္ကပ္ပကြတော့အရိယာမဲ့ခင်ဒါဆိုရင်ဥစ္စံတို့ဒီတမ္မာသင်္ကပ္ပမှာလည်းပဲမူလမဲ့ခင်ပုပ္ပဘာကမဲ့ခင်အရိယာမဲ့ခင်ဆိုပြီးတော့၃၀မရှိဘူးလားရှိတယ်နော်ဒါကဥစ္စံတို့နက္ခမအကြောင်းလေးပြောလို့နက္ခမပဲပြောနေတာကျန်တာတွေလည်းသိမထူးတူတူပဲနော်နက္ခမသင်္ကပ္ပပြီးတော့ဗာလဲအဗျာပါဒသင်္ကပ္ပအဗျာပါဒဆိုတာဗျာပါဒရဲ့စန့်ကျင်ဘက်ပဲအာလီဖြုတ်လိုက်ဗျာပါဒလေးပဲကြံပဲအဲ့ဒီဗျာပါဒကဘာလောက်တာလဲဆိုတော့ဗျာပါဒဆိုတာသူတော်ဘာကိုပျက်စီးအောင်တေကြီးအောင်ကြံစီတာအဲ့ဒါဗျာပါဒပဲသူတော်ဘာကိုတေစေခြင်းနဲ့သူတော်ဘာကိုပျက်စီးစေခြင်းနဲ့အဲ့ဒီလိုအကြံစီမျိုးကိုဗာလဲဗျာပါဒသင်္ကပ္ပအပြာပါဒသင်္ကပ္ပဆိုတာအဲ့ဒီရဲ့စန့်ကျင်ဘက်သူတော်ဘာကိုဘာလုပ်လဲမပျက်စီးစေခြင်းဘူးเนาะသူတော်ဘာကိုမသိစေခြင်းဘူးသူ့မှာဘာလေးပါမေတ္တာသဘောလေးမပါဘူးလားပါတယ်အဲ့ဒါကိုဘာလို့ခေါ်လဲဆိုရင်အပြာပါဒသင်္ကပ္ပသူတော်ဘာသိအောင်သိအောင်ဆိုတာကတော့ဥစဉ်တော့တက်ရှိနေတော့ဆိုင်ပဲเนาะတက်ရှိပုဂ္ဂိုလ်ဆိုရင်သေးအောင်တက်မဲ့ဆိုရင်ပြက်အောင်သိတော့ထူတော့မတူပါဘူးเนาะဒါပေမဲ့တက်မဲ့ရတော့သေတဲ့သဘောမရှိဘူးလေပျက်စီးသွားတာပဲရှိမှာเนาะအဲ့တော့သူတော်ဘာပိုင်ဆိုင်တဲ့ပျက်စီးဝတ္ထုတက်ရှိတက်မဲ့တွေကိုသေခြင်းပျက်စီးအောင်ကြံစီတာကိုဗျာပါဒသင်္ကပ္ပအဲ့ဒီလိုမကြံစီဘဲနဲ့အဲ့ဒီကနေထွက်မြောက်ပြီးတော့စန့်ကျင်ဘက်အနေနဲ့တတ္တဝါတွေကိုမသေးစေခြင်းဘူးမပျက်စီးစေခြင်းဘူးအဲ့ဒါကိုဘာလို့ခေါ်လဲအပြပါဒသင်္ကပ္ပအဲ့တော့တတ္တဝါတွေကျမ်းပါပါစေချမ်းသာပါစေပြီးရင်ကတိငြိမ်းကြပါစေဒေါသကတိငြိမ်းကြပါစေဆင်းရဲကတိငြိမ်းကြပါစေနှလုံးစိမ်ဝါအေးချမ်းကြပါစေလို့မေတ္တာတွေပွားနေတာကဘာသင်္ကပ္ပတွေဖြစ်အပြပါဒသင်္ကပ္ပတွေပဲနော်တတ္တဝါတွေကိုမသိစေခြင်းဘူးမပြည့်စည်စေခြင်းဘူးတတ္တဝါတွေတတ္တဝါတွေမသိအောင်မပြည့်စည်အောင်ကိုစွန့်နိုင်တယ်လို့ကိုယ်ဤဆောင်ပါခြင်းနောက်ဤဆောင်ပါခြင်းတဲ့ဆောက်လျှောက်ပေးတယ်မေတ္တာလေးပွားပေးတယ်တတ်နိုင်ရင်ကိုယ်အကံကိုယ်တိုင်းလုပ်ပေးတယ်ဒါတွေကဘာလဲဆိုရင်အပြာပါဒပဲမေတ္တာသဘောတွေပဲဒါတွေကဘာလဲဆိုရင်အစောတုန်းကမက်ကင်၃မျိုးနဲ့ဆိုရင်ဗာမက်ကင်လဲဆိုရင်မူလမက်ကင်ပဲဗာမက်ကင်လေမူလမက်ကင်တတ်တော်၄ကိုမသေးချင်အောင်ဆောက်လျှောက်ပေးတယ်ပြုစုပေးတယ်ပရိဒါလုပ်ငန်းတွေလုပ်တဲ့သဘောလေးတွေပေါ့နော်တတ္တဝါတွေကိုမေတ္တာထားပြီးတော့လုပ်ပေးတယ်ကာယကံဝစီကံမနောကံနဲ့လုပ်ပေးတာဒါအပြာဝါဒသင်္ကပ္ပသဘောတွေပဲစမ်းနိုင်ရင်ဥစဉ်တော့မေတ္တာကမ္မထာန်တွေပွားလို့ဟိုးပြီးကြတဲ့ဘက်ကဥစဉ်ဟောခဲ့တဲ့သူပုတိမထေရို့လို့နော်မေတ္တာကိုအခြေခံပြီးတော့မေတ္တာဇံတွေရအောင်လုပ်
အဲ့ဒါလေဒီအပြာပါဒပဲတတ္တဝါတွေကိုမပျက်စီးစေခြင်းတိမသေးစေခြင်းတာဒီအတုပ္ပတိမထေရဲ့စန္ဒပဲသဘောသွားပဲတတ္တဝါတွေပေါ်မှာမေတ္တာထားတယ်ချမ်းသာစေခြင်းတယ်အပြာပါဒသဘောတယ်ယောဂီတို့လည်းဒီလိုပဲပေါ်မေတ္တာဓာတ်တွေပွားများတယ်အခုတရားမောခင်ကလည်းမေတ္တာတွေပွားတရားဟောပြီးပြန်တော့လည်းမေတ္တာလေးတွေပွားအဲ့ဒါဘာလဲလဲဆိုရင်ဒီမေတ္တာသဘောလေးတွေကအပြာပါဒသဘောလေးတွေဒါမူလမဲ့ခင်တွေပဲနောက်ဝိပဿနာမဲ့ခင်တဲ့ဝိပဿနာမဲ့ခင်ဆိုတာလည်းအဲ့ဒီသဘောပဲเนาะခုတော့ကအစောတုန်းကသဘောလေးပဲသိမထူဘူးဥစဉ်တို့ဒီမှာဟိုနာမည်လေးတွေအမျိုးမျိုးကွဲလို့တာလေခွဲပြီးပြောနေရတာဝိပဿနာရှုတဲ့အခိုက်မှာသင်္ကပ္ပအလုတ်လုတ်ပုံကအစောတုန်းကပြောတဲ့အတိုင်းပဲဖောင်းအာယုံပင်အောင်လေးပေါ်မှာရှေ့ရှုတန်းပြီးတော့တက်သွားတာဒါသင်္ကပ္ပပဲအတူတူပဲအဲ့တော့ဒီမှာအပြာပါဒသင်္ကပ္ပလို့ပြောတဲ့အတွက်အပြာပါဒရဲ့ဆက်ညက်ဘက်ကဗျာပါဒသရဝသူတစ်ပါးကိုသိစေချင်တာပျက်စီးစေချင်တာ။အော်ဝိပဿနာရှုတဲ့ယောဂီကအစောဆုံးကပြောတယ်လို့ပဲဒီခန္ဓာငါးပါးယုံနာတရားတွေရဲ့အနိစ္စဒုက္ခအနတ္တသဘောတွေကိုမြင်နေဖြစ်ဖြစ်ချင်းတွေကိုမြင်နေရတော့ဒီပေါ်မှာပျက်စီးစေလို့တဲ့စိတ်ဘယ်လိုလုပ်ရှိမလဲ။နော်။သိစေလို့တဲ့စိတ်ဘယ်လိုလုပ်ရှိမလဲ။ဖြစ်စည်းစေခြင်းနဲ့သိစေခြင်းနဲ့ဆိုတာကအကောင့်တည်းကြီးမှတ်ပြီးတော့တတဝါမှတ်ပြီးတော့သိစေချင်တာပြည့်စေချင်တာအခုဝိသနာရှုတဲ့အနေနဲ့ကြတော့ကဲအကောင့်တည်းကြီးလိုက်မြင်တာပါရှိဘာမှမရှိနော်အနိစ္စသဘောဒုက္ခသဘောအနတ္တသဘောဖြစ်ပြီးတော့ပြတ်သွားတာတွေပဲတွေ့နေရတာဒီထဲမှာဘယ်လိုလုပ်ဒီမှာပြည့်စည်စေချင်တဲ့သဘောရှိမလဲကိုကပြည့်စည်စေချင်တဲ့သိစေချင်တယ်ပဲထားပါအောင်တော့ဒီရှုမှတ်တဲ့အာယုံလေးကခဏပဲပေါ်လာပြီးခဏပဲပြောက်သွားတာပဲပဲချိန်မှာသွားပြီးတော့များပျက်စီးအောင်လုပ်မယ်လုပ်လို့လည်းမရဘူးလုပ်လို့တဲ့စန္ဒလည်းမရှိပါဘူးဘာလဲဆိုတော့ဘာလို့လဲဆိုတော့ဦးဇင်းတို့တတ္တဝါတွေကိုတီအောင်လုပ်တယ်ပျက်စီးအောင်လုပ်တယ်ဆိုတာဒီတတ္တဝါအမတ်ရှိနေလို့အကောင့်တည်းကြီးအနေနဲ့တတ္တဝါဆိုတဲ့အမတ်တင်ညာရှိနေလို့ရှုမှတ်တဲ့ယောဂီပုဂ္ဂိုလ်ကဒီအာယုန်ဒီပေါ်မှာအဲ့လိုအမတ်တင်ညာမျိုးမရှိပဲရှုမှတ်ကြအာယုန်လေးရဖြစ်ပြီးတော့ပြတ်သွားလဲဖြစ်ပြီးတော့ပြတ်သွားလဲတစ်ဖြည်းဖြည်းတစ်ဖြည်းလဲပြတ်နေတာပဲဟိုဦးဇင်းတို့ဘင်ကညာလုံးများရောက်ပြီဆိုရင်အဖြစ်ဖြစ်တာတော့မတွေ့ရတော့အပြက်ပဲတွေ့နေရတယ်ကဲအဲ့ဒီမှာတတ္တဝါဆိုတဲ့အမတ်တင်ညာမျိုးရှိသေးလားဆိုရင်မရှိတော့အခေါင်တဲသဘောမှမရှိတော့ကဲဒါဆိုရင်ဒီပေါ်ဒီအဲ့ဒီလိုအာယုန်ဒီပေါ်မှာကဲအစောကပြောတဲ့သိစေခြင်းနဲ့ပျက်စီးစေခြင်းနဲ့သဘောရှိပါအောင်မလားမရှိတော့ဘူးဝိပဿနာရှုတဲ့ယောဂကအဲ့ဒီအာဏီရနေပြီလဲဘာဖြစ်နေလဲထွက်မြောက်နေတာဒါဝိပဿနာဉာဏ်ဖြစ်တဲ့အခိုက်မှာဒီနက္ခမသင်္ကပ္ပဒီအပြာပါဒသင်္ကပ္ပသဘောလေးဖြစ်နေတာကိုပြောတာနော်ဗျာပါဒသရဝရီကိုသိသိချင်းတဲ့သဘောကနေထွက်မြောက်တဲ့အပြာပါဒသင်္ကပ္ပတွေဖြစ်နေ။တော့ခုနပြောတဲ့အောက်နောက်ဆုံးအဝိဟိန္ဒသင်္ကပ္ပလည်းဒီသဘောပဲအတူတူပဲနော်။အဝိဟိန္ဒသင်္ကပ္ပဆိုတာရှေ့ကအာလေးပြောလေနောက်ကဝိဟိန္ဒဝိဟိန္ဒဆိုတာဘာလဲ။ပျက်စီးစေ။ညှင်းဆဲတာဝိဟိန္ဒဆိုတာဘာလဲ။ညှင်းဆဲတာ။သူတည်အောင်တော့မဟုတ်ဘူးသူကညှင်းဆဲတာနော်။တရဝံဒုတိယကိုညှင်းဆဲတဲ့သဘောဟိုဇာတတမင်းသူ့အဖေကိုရှေ့ဘွားကိုဗာနဲ့လောက်ချာမိခင်ဒါပါလို့တော့ညှင်းဆဲတာပဲနော်တန်ညှင်းဆဲတာပဲတီအောင်တော့သူမတက်ရဲဘူးသူညှင်းဆဲနေတာပဲဟိုဦးဇင်းတော့ဗာလဲခန္ဒီဝါဒီဇတ်မှာခန္ဒီဝါဒီယတိကိုကလာပေါင်းမင်းကပါလို့ဒါလည်းညှင်းဆဲတာပဲเนาะရှင်ပြဘဝရရှိတို့ခန္ဒီဝါရရှိခန္ဒီဝါရဆိုတာဘာလဲဩကို့ပေါ်လာပြီးတော့နှိမ့်ဆက်တဲ့သူတွေပေါ်မှာမေတ္တာမပြတ်ထားတယ်သီးခံတယ်ကဲဒါဆိုရင်ရှင်ပြခန္ဒီဝါရစန္နာဘော့ဆိုပြီးတော့သုဒ္ဓတမခေါ်နော်စူးတွေတက်ထားတဲ့ကြိမ်လုံးနဲ့အချက်2000ရိုက်ခိုင်းတယ်မနာဘူးလားနာမှာပေါ့အချက်2000မပြောနဲ့တစ်ချက်သေးတောင်နာလာပြီဒါပေမဲ့ခန္ဒီဝါရီယတိကအမျက်ထွက်လာဆိုရင်မ
မထွက်ဘူးသီးခံတယ်ဒါညင်းစဲတာနောက်ဘာတွေဖြတ်လဲရှည်တွေဖြတ်တယ်လက်တွေဖြတ်တယ်နှရွက်တွေဖြတ်တယ်နှာခေါင်းတွေဖြတ်တယ်အကောင်လုံးဖြတ်နော်ဒါပေမဲ့ခန္ဒီဝါရီယသိရတော့အဲ့မှာခန္ဒီပါရမီဖြည့်နော်ကလာဘူးမင်းရတော့အဲ့ဓာတွေကိုမလုပ်လဲဆိုရင်ကျူးလွန်နေမကြပါဘူးအဲ့ဒီဥယျာဉ်ကထွက်တော့ကလာဘူးမင်းလည်းဘာဖြစ်မြည်မြိုသွားတာပဲနော်တီလာရှိတဲ့သူတော်စင်ယသိကိုသူသွားပြီးပြင်ပါတာဒီဇတ်တော်လေးကလည်းတော်တော်လေးတော့တန်ဝေကယူစရာကောင်းတယ်နော်ကလာဘူးမင်းဒီယသိကိုဘာဖြစ်လို့အဲ့လောက်ထိနှိမ့်ဆက်လိုတဲ့စိတ်ညှင်းဆဲလိုတဲ့စိတ်ပေါ်လာသူနာမှာခါစားနေတဲ့မောင်မမိတ်တန်တွေသူအိပ်ပျော်နေတဲ့အခိုက်ပေါ့လေသူနာမှာမောင်မမိတ်တန်တွေအမြဲတမ်းခါစားဟိုကပြဖြောဖြေရတာဟိုကချီတဲ့တွေပေါ့လေအဲ့တော့သူအိပ်ပျော်နေတော့ကကြည်တဲ့တွေကလည်းဟောဒီမင်းကြီးအိပ်ဖို့အိဒီမင်းကြီးပျော်ဖို့အတွက်ပဲတို့တွေကရတာပဲဒီမင်းအိပ်နေတဲ့အခိုက်တို့ဥယျာဉ်ထဲသွားပြီးတော့ပန်းလေးတွေလိုက်ခူးအောင်မှာပဲသွားရင်နဲ့ဆောရုံးကပြောတယ်သူတော်စင်ယသိကိုတွေ့လို့ယသိတွေ့လို့သွားပြီးတော့တရားနာနေတာသူနိုးလာတဲ့ခါကျတော့သူနားမှာအဲ့ဒီမောင်မတွေမရှိလို့သူစိတ်တည်တူသွားတာနော်ကာမဘလူဝင်ဘူးတက်ရောက်တာကြောက်စရာတိတ်ကောင်းအဲ့ဒီကန့်ချင်တဲ့တွေသူနာမှာမရှိပဲရသည်စီသွားရကောင်းလားဆိုပြီးတော့ကာမစိတ်တွေလွန်ပြင်းထန်ပြီးတော့အဲ့ဒီရသည်ကိုမလုပ်လဲညှင်းဆဲတာကာမစိတ်ရတခါတည်းရန်တော်တော်ကြောက်စရာကောင်းကာမဘလူးနော်ဝင်ဘူးတက်ရောက်တယ်လို့ခေါ်တယ်ထားတော့အဲ့ဓာတွေကဘေးရောက်သွားလိုက်မယ်ဆိုလိုတာကခန္တီနော်ဒီခန္ဓာပေါ့ရသည်ရဝိဟိန္ဒအဲ့ဒီမှာညှင်းဆဲတာအဲ့ဒီညင်းဆဲမှုရဲ့စန့်ကျင်ဘက်ကပါလေအဝိဟိန္တာတဲ့အဲ့ဒီမညင်းဆဲဘူးလို့ကြံစည်တာမျိုးကပါလေဆိုရင်အဝိဟိန္တာသင်္ကပ္ပပဲသူကကရုဏာသဘောရှိကရုဏာသဘောရှိတတ္တဝါတွေကိုမညင်းဆဲခြင်းအဲ့တော့တတ္တဝါတွေကိုမညင်းဆဲလို့တဲ့သဘောအဲ့ဒီသဘောဟာပါလေဆိုရင်အဝိဟိန္တာသင်္ကပ္ပပဲဒါလေးတွေရာဦးဇင်းတို့ဘုရားဘာသာသူတော်စင်တွေတော်တော်များများမှာဖြစ်ပါတယ်နော်တတော်တွေကိုမငင်းဆဲလို့တဲ့သဘောလေးချမ်းသာစေလို့တဲ့သဘောလေးတော်တော်များများဖြစ်အဲ့ဒီစိတ်တွေဖြစ်တိုင်းဖြစ်တိုင်းဟာဘာတွေဖြစ်နေလဲဆိုရင်ဒီအောင့်ဟိန္တာသင်္ကပ္ပတွေဖြစ်နေတာတတိယပြင်ပြောရင်မူလမကင်ဒါမူလမကင်ပဲဒါအခြေခံအပြင်ဒါလေးတွေရာလိုအပ်လို့ဦးဇင်းပြောပြတာတကယ်လည်းလိုအပ်တယ်အဝိဟိန္ဒာသင်္ကပ္ပမဖြစ်ဘဲနဲ့သူ့ရဲ့စန့်ကျင်ဘက်ဝိဟိန္ဒာလို့ခေါ်တဲ့သူတစ်ပါးကိုညှင်းဆဲလို့တဲ့စိတ်တွေဖြစ်နေကြပါလားဒီဝိပဿနာမိုက်ခင်လို့ခေါ်တဲ့ဒီနေရာကိုရောက်ပါမလားဆိုရင်မရောက်နိုင်ဘူးအခြေခံအပြင်အဝိဟိန္ဒာလိုအပ်တယ်အစောကအပြာပါလို့ခေါ်တဲ့တရားလဲဒီလိုပဲသူ့ရဲ့စန့်ကျင်ဘက်ဗျာပါဒတတ္တဝါတွေကိုသိစေခြင်းနဲ့တတ္တဝါတွေကိုပျက်စီးစေခြင်းနဲ့လိုက်ပြီးတော့သိအောင်ပျက်စီးအောင်လိုက်ကြံနေတယ်လုံနေတယ်အဲ့ဒီပုံကိုတယောက်ဒီလိုနေရာမရောက်နိုင်ဒီလိုနေရာမရောက်နိုင်ဆိုတော့ဒီလိုဝိပဿနာရှုဖို့နော်မက္ကင်၃ဆင့်မှာမူလမက္ကင်ဝိပဿနာမက္ကင်အရိယာမက္ကင်၃ဆင့်မှာမူလမက္ကင်မပြည့်စုံတဲ့သူတယောက်နေတဲ့ဒီဝိပဿနာမက္ကင်ဘက်ကိုရောက်ဖို့ခက်ဒီမှာလဲအဝိဟိန္ဒာသင်္ကပ္ပသူ့ရဲ့စန့်ကျင်ဘက်သတ္တဝါတွေကိုညှင်းဆဲလိုတဲ့စိတ်ရှိနေအဲ့ဒီပုဂ္ဂိုလ်မှာမူလမက္ကင်မပြည့်စုံသေးဘူးမူလမက္ကင်လေးတွေခုမှအခြေခံလေးတွေရှိလာပြီအခြေခံမက္ကင်လေးတွေရှိပြီဆိုရင်တဆင့်ဝိပဿနာမက္ကင်ရောက်ဝိပဿနာမက္ကင်ရောက်ပြီဆိုရင်လည်းဝိပဿနာရှုတဲ့ယောဂီပုဂ္ဂိုလ်တယောက်မှအစရုံကပြောတဲ့ကိုရှုမှတ်ရအာယုံလေးတွေရဲ့အနိစ္စဒုက္ခအနတ္တသဘောဖြစ်ချင်းဖြစ်ချင်းသဘောတွေကိုရှုမှတ်နေတဲ့ယောဂီပုဂ္ဂိုလ်ကအဲ့ဒီအာယုံပေါ်မှာညှင်းဆဲလို့တဲ့စိတ်ရောရှိပါမလားဆိုရင်မရှိဘူးအဲ့ဒါအလုံးလုံးဝိပဿနာနဲ့ရှင်ဝိပဿနာစိတ်တွေဖြစ်တာနဲ့ဝိပဿနာဉာဏ်တွေဖြစ်နေတာနဲ့အဝိဟိန္ဒသင်္ကပ္ပသဘောလေးတွေပါနေတယ်ဆိုလိုတာကတော့ဝိပဿနာရှုတဲ့အခိုင်မှာဒီအဝိဟိန္ဒသင်္ကပ္ပတရားတွေကိုမငင်းစဲလို့တဲ့စိတ်တွေအလိုလိုဖြစ်ပြီးသားရှုမှတ်မှုမရှိတဲ့အပြင်လောကပုဂ္ဂိုလ်တွေကတော့ကိုယ်မထင်သင့်ရင်သူ့ဘောမှာနှိမ့်စင်ရယ်နှိမ့်စင်မယ်ညှင်းစင်ရယ်ညှင်းစင်မယ်တတ်ရှင်လဲတတ်မယ်ဖြတ်ရှင်လဲဖြတ်
ဒါအပြင်လောကနော်ဟောဝိပဿနာရှုတဲ့ယောဂီကတော့ကိုရှုတဲ့အာယုန်နေပုံနဲ့ဆက်ပြီးတော့အဲ့ဒီအာယုန်နေပုံမှာဘလို့မှဒီစိတ်တွေမဖြစ်အဝိညာသင်္ကပ္ပတွေဖြစ်ဘလို့မှမဖြစ်နိုင်ဘာဖြစ်လို့မဖြစ်လဲဆိုတော့စရုံးကပြောတယ်လို့ပဲကိုရှုမှတ်တဲ့အာယုန်လေးကအကောင့်တင်အနေနဲ့မြင်ရတာပါမဟုတ်တာအနိစ္စသဘောဒုက္ခသဘောအနတ္တသဘောရာဖြစ်ပြီးတော့ပြတ်သွားတာဘယ်ဟာမှမြဲတဲ့သဘောမရှိဘူးဘယ်ဟာမှခိုင်မြဲတဲ့သဘောမရှိဘူးခဏချင်းပေါ်လာပြီးတော့ခဏချင်းပြောက်သွားတဲ့သဘောလေးတွေတွေ့နေရတော့အဲ့ဒီတွေ့ရတဲ့အာယုံရှုရတဲ့အာယုံတွေကလည်းဘာမှခိုင်မြဲတဲ့အရာတွေမဟုတ်ဘူးမြဲတဲ့အရာတွေမဟုတ်ဘူးတတ်တော်လို့ခေါ်နိုင်လောက်တဲ့အရာကိုမတွေ့ရအောင်အဲ့တော့ဒီအာယုံပေါ်မှာဘယ်လိုလုပ်ပြီးတော့ညှင်းဆဲလိုတဲ့စိတ်ဖြစ်တော်မလဲမဖြစ်တော့အဲ့ဒါကိုခေါ်တာဘာလဲဆိုရင်အဝိဟိန္တာသင်္ကပ္ပဝိပဿနာနဲ့ရှုရက။နောက်ဒါဝိပဿနာမဲ့ကင်။အရိယာမဲ့ကင်မှာလည်းတဆင့်တက်အတူတူပဲအရိယာမဲ့ဖြစ်ပြီးဆိုတာနဲ့ဝိပဿနာဉာဏ်ဤပြည့်စုံတော့အရိယာမဲ့ဖြစ်ပြီးဆိုတာနဲ့အရိယာပုဂ္ဂိုလ်တယောက်ဖြစ်သွားပြီဆိုရင်နိဗ္ဗာန်ကိုအာယုံပြုတ်ပြီဆိုတာနဲ့အထတမဲ့ကင်ကနဲ့မဂ္ဂတံပြုံတော့သင်္ကပ္ပောတမ္ပုတ်စေရာဝတ္တေနာသမုတ်စေရာဝတ္တေနာသင်္ကပ္ပောသမုတ်စေရာဝတ္တေနာဗရကတံပရိစေတံကရဏောဥပ္ပိစတိအထာတောကနိုင်အတ္တတောယောဂီပုဂ္ဂဝါမကက်ခန္ဓေမနှင်ရှင်သောခဏ၌မကတံပြုတောမနှင်ရှင်သောသမသင်္ကပ္ပောသမသင်္ကပ္ပတိသမုတ်စေရာဝတ္တေနသမုတ်စေရာပိုင်းစွာဖြင့်ဗဒဂါတံပရိစေရံကရွန်တောအမြင်ရင်နှင့်တကားပြတ်ဒီကိုပြုလျက်ဥပ္ပိစတိဖြစ်၏ယောဂီပုဂ္ဂိုလ်ဟာဝိပဿနာ၄ရှုလို့ဝိပဿနာဉာဏ်နဲ့အစဉ်စဉ်ပြည့်စုံလို့ဩအရိယာမက်ကိုကူးပြီးတော့နိဗ္ဗာန်ကိုအာယုံပြုနိုင်တဲ့အရိယာမက်ဖြစ်သွားတဲ့အခိုက်မှာအစောတော်ကပြောခဲ့တဲ့နက္ခာမသင်္ကပ္ပကာမဝိတ္တရဲ့စန့်ကျင်ဘက်ကာမဝိတ္တတွေမဖြစ်တော့ဘဲနဲ့နက္ခာမသင်္ကပ္ပတွေအပြာပါဒသင်္ကပ္ပတတ်တော်တွေကိုသိစေပျက်စီးလိုတဲ့ဗျာပါဒရဲ့စန့်ကျင်ဘက်အပြာပါဒသင်္ကပ္ပတတ်တော်တွေကိုညှင်းဆဲလိုတဲ့ဝိဟိန္တာရဲ့စန့်ကျင်ဘက်အဝိဟိန္တာသင်္ကပ္ပဒီသင်္ကပ္ပ၃မျိုးလုံးဟာအရိယာမက်ခဏမှာရှင်ပြီဆိုရင်တဲ့အရိယာမက်ခဏမှာဖြစ်လိုက်ပြီဆိုရင်ဒီသင်္ကပ္ပဟာအရိယာမက်ဖြစ်တဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာတခါတည်းပဲသမုတ်စေတာပဟံအပြည့်အမြင့်ရင်းနဲ့တကွာတခါတည်းပယ်ပြီးတော့သွားတယ်တတ်တော်ဒီပေါ်ညင်းစေဆိုလဲညင်းစေခြင်းတဲ့စိတ်ပျက်စီးစေတဲ့စိတ်တည်စေလို့တဲ့စိတ်တော့လုံးဝမဖြစ်တော့အဲ့ဒီသဘောတွေလုံးဝကင်းသွားတယ်ဒါအရိယာမက်အခိုက်မှာအရိယာပုဂ္ဂိုလ်တယောက်ပေပုံပေနီးလုံးဝကိုအမြင့်ပြတ်ပေသွားတာအဲ့တော့တမ္မာသင်္ကပ္ပတိချုပ်အားဖြင့်ပြောမယ်ဆိုရင်နက္ခမသင်္ကပ္ပအပြာပါဒသင်္ကပ္ပအဝိဟိန္ဒာသင်္ကပ္ပ၃မျိုးဒီ၃မျိုးလုံးသည်မူလပုပ္ပအရိယာဆိုတဲ့အတိုင်းပဲမူလမက္ကင်ပုပ္ပဘာကမက္ကင်အရိယာမက္ကင်၃မျိုးလုံးရှိမူလမကင်အနေနဲ့နက္ခမသင်္ကပ္ပဆိုရင်ကာမဝိတ္တတရားနေစန့်ကျင်ဘက်ကာမကနေထွက်မြောက်အောင်ကြံစည်ရတာမူလမကင်အပြာပါတော့သင်္ကပ္ပရဲ့စန့်ကျင်ဘက်အနေနဲ့တတ္တဝါတွေကိုမပြည့်စည်စေခြင်းတာမတည်စေခြင်းတဲ့မေတ္တာသဘောတွေမေတ္တာတရားတွေပွားများရတာမူလမကင်အဝိဟိန္ဒာသင်္ကပ္ပရဲ့စန့်ကျင်ဘက်ဝိဟိန္ဒာအနေနဲ့တတ္တဝါတွေကိုကျင်းစင်းလိုတဲ့စိတ်တွေမဖြစ်အောင်မိမိရဲ့တဏ္ဍာမှာစိတ်တွေမငင်းဆဲစေခြင်းနဲ့စိတ်တွေဖြစ်နေတာဒါမူလသင်္ကပ္ပပဲအမူလမဲ့ကင်ပဲနောက်ဝိပဿနာမဲ့ကင်ဆိုတော့ဝိပဿနာရှုတဲ့အခိုင်းမှာဝိပဿနာဉာဏ်နဲ့တကွာဖြစ်ပြီးဆိုရင်ဝိပဿနာဉာဏ်နဲ့ရှင်တဲ့ဒီသင်္ကပ္ပလေးဟာဝိပဿနာရှုတိုင်းရှုတိုင်းရှုမှရအာယုံနဲ့ဆက်ပြီးတော့နက္ခမသဘောတွေဖြစ်နေတယ်အပြာပါဒသဘောတွေဖြစ်နေတယ်အဝိဟိန္ဒသဘောတွေဖြစ်နေတယ်တနည်းအားဖြင့်ပြောရင်ကာမဂုဏ်အယုန်ဤကိုကြံစီလိုတဲ့သဘောမရှိဘူး။တရားတွေကိုသိစေပျက်စီးလိုပြီးပျက်စီးလိုတဲ့သဘောမရှိဘူး။တရားတွေကိုညှင်းဆဲလိုတဲ့သဘောတွေမရှိဘူး။ဝိပဿနာရှုတဲ့ယောဂီပုဂ္ဂိုလ်တယောက်ကဒီရှုမှတ်တဲ့အယုန်နဲ့ဆက်ပြီးတော့မဖြစ်ဘူး။အ
Lai lo shu yin shu yin ne vipadana ne nyan ne yin tan lo ariya ma go yao dwa bi so yin ariya ma ne shen de ti teng ka ba li ja ro asaro nga pyo de a ya ri a kong lo a myet pya pe twa de da ha myeso pya ho ro mu de teng ka ba be tan ma teng ka ba lo kho de no ke a ri tan ma teng ka ba ka le be mula pauppa ariya tong wa mak kin mya ဖြစ် بوا စေလင်အိမက်ကင်ပြည့်ဝင်နိဗ္ဗာန်တဆိုတဲ့အတိုင်းပဲဒီမူလမက်ကင်ရောပုပ္ပမကမက်ကင်ရောအရိယာမက်ကင်ရောဒီသုံးမျိုးလုံးဖြစ်ပြီဆိုရင်ပြည့်စုံပြီဆိုရင်တဲ့ပြည့်ဝင်နိဗ္ဗာန်တော့ဆိုနိဗ္ဗာန်ကိုရောက်ပြီပဲအဲ့တော့ယောဂီပုဂ္ဂိုလ်တယောက်အနေနဲ့ဒီတမ္မာသင်္ကပ္ပလောက်ခေါ်တဲ့အနက္ခမသင်္ကပ္ပအပြပါဒသင်္ကပ္ပအဝိညာသင်္ကပ္ပကုတ္တရမှာပြည့်စုံနေလားရှိနေလား ပြည့်စုံပြီလားပြည့်စုံပြီဆိုရင်ဝန္တာစရာကောင်းတယ်မပြည့်စုံသေးဘူးဆိုရင်လည်းပြည့်စုံအောင်ကျင့်ဖို့ပါပဲเนาะတမန်တိတိလောက်ခေါ်တဲ့မန်စွာမြင်ကန်မန်ကန်စွာမြင်ခြင်းမှာလည်းသစ္စာလေးပါးတရားသိဖို့ဘယ်လိုသိတယ်ဆိုတာဟောခဲ့ပြီဒါလေးတွေကိုယ်တဏ္ဍာမှာပြည့်စုံပြီလားဒါလေးတွေပြည့်စုံနေတယ်ဆိုရင်ဒါနိဗ္ဗာန်ကိုရောက်ဖို့အတွက်မကက်အဲ့တော့မက်ကင် 10ပါးလုံးဟာပုပ္ပဘာကမက်ကင်အဲမူလမက်ကင်ပုပ္ပဘာမက်ကင်အရိယမက်ကင်၃ဆင့်လုံးရှိတယ်အဲ့တော့ဒီမှာတော့ဥစဉ်တို့ဒီမက်ကင်လေးတစ်ခုချင်းတစ်ခုချင်းစီခွဲပြီးတော့ပြောနေလို့တစ်ခုချင်းတစ်ခုချင်းစီပြောနေရတာဟောအမှန်ကတော့အကုန်လုံးအတူတူပါပဲမက်ကင်တရားတွေကဖြစ်ပြီဆိုလဲသူတစ်ခုတည်းမဖြစ်ဘူးအကုန်လုံးစုပေါင်းပြီးတော့ဖြစ်တာတမန်တိတိဖြစ်ရင်တော့ကတမန်သင်္ခပ္ပပါလာပဲနော
ရင်ဒါမပြည့်စုံသေးဘူးအားလုံးပြည့်စုံသွားမှဟန်ချက်ညီသွားမှဒါလည်းမက်ဆိုတာဖြစ်ပေါ်လာဒါကြောင့်မလို့မက်ခနဲ့မက်ခင်နဲ့မက်ကဆိုတာအားလုံးရှင်းပါသောတရားတွေရဲ့မက်ကပဲတစ်ခုချင်းတစ်ခုချင်းဒီကြတော့မက်ကလုံးမကုန်မက်ခင်နဲ့တမာဒိဋ္ဌိဆိုရင်ဒါမက်ခင်ပဲမက်ရဲ့အစိတ်ပိုင်းလေးတွေမက်ရဲ့အင်္ဂါလေးတွေတမာဝါတမာသင်္ကပ္ပဆိုလဲမက်ခင်ပဲမက်ရဲ့အစိတ်ပိုင်းမက်ရဲ့အင်္ဂါအဲ့လိုစသည်တမာသင်္ကပ္ပတမဝါစာတမကမနာတမဇီဝတမဝယမတမတရိတမတမရိအကုန်လုံးကတခုချင်းစီတို့မက်ကင်လေးတွေပဲမက်ရဲ့အစိတ်ပိုင်းလေးတွေပဲအားလုံးစုံသွားပြီ၈ပါးလုံးအပေါင်းကိုတော့မက်ကဒီလိုခေါ်တယ်နော်အဲ့ဒီ၈ပါးလုံးပြည့်စုံပြီဆိုတော့ကိုယ်တရမတာအရိယမတ်တွေရပြီလို့ဒီလိုပြောရမှာပေါ့နော်အဲ့တော့ပါဠိရတော့ပါဠိကြောင့်ပါဠိကြောင့်လုံတည်သေးတယ်ဆိုရင်ဒါမပြည့်စုံသေးဘူးပဲနော်ကဲဒီနေ့တော့ပဲထားအောင်မကန်ကဲဆောင်းကလင်္ကာလေးစုံအောင်စို့မူလပုပ္ပအရိယသုံးဝမက္ကင်မြတ်ဖြစ်ပွားစီလျင်ဤမက္ကင်ပြေဝေနိဗ္ဗန္တမူလပုပ္ပအရိယသုံးဝမက္ကင်မြတ်ဖြစ်ပွားစီလျင်ဤမက္ကင်ပြေဝေနိဗ္ဗန္တာကတမောသဘိကဝေဓမ္မသင်္ကပ္ပောယောခောဘိကဝေနက္ခမသင်္ကပ္ပောအပြဘာဒသင်္ကပ္ပောအဝိဟိတသင်္ကပ္ပောအယံဝုဇ္ဇတိဘိကဝေဓမ္မသင်္ကပ္ပောဘိကဝေယံတော်မြတ်ဟောချက်တံတို့တမ္မသင်္ကပ္ပောမင်္ဂန်စွာကြံစီခြင်းလို့ခေါ်ရတဲ့တမ္မသင်္ကပ္ပတိကရမောသဘေဘာနိဟုမူကယောနကမသင်္ကပ္ပောကာမဂုဏ်အာယုန်တို့မှထွတ်မြောက်သောကြံစီခြင်းသည်၎င်းယောအပြပါဒသင်္ကပ္ပောတတ္တဝါတို့ကိုသိစေပျက်စီးစေလိုသောဗျာပါဒသဘောမှထွတ်မြောက်သောကြံစီခြင်းသည်၎င်းအဝိဟိန္တာသင်္ကပ္ပောတတ္တဝရောကိုညင်စေစေလိုသောဝိဟိန္တာမစัจ ञ ပတ်ဖြစ်သောကြံစီခြင်းသည်၎င်းဟောတိဖြစ်၏အယံဤသင်္ကပ္ပသုံးမျိုးကိုတမ္မာသင်္ကပ္ပောတမ္မာသင်္ကပ္ပဟု၍ဝါမံကံသောကြံစီခြင်းဟု၍ဝုဇ္ဇတိဆိုအပ်၏ဣတိဤသောဘဂဝါဘုံတော်၆ဆုံးတကုတ်ကုန်နှင့်ပြည့်စုံတော်မူသောရှင်တော်မြတ်ဖျားသည်
တေတေတိကရုဏာရှေသွာပညာအဖြင့် Kaung swamba dwe ho jado muge wabi tadi.